อ่ะเส้นจ้าเลยลูกบ่แพ้ไม่อยู่เลยไม่อยู่เลยล่ะเฉยๆน่ะเรื่องตั๋วพี่เดี๋ยวเตะตาบ่เฮ้ๆๆนี่ลงเนี่ยเอ้ยไปลงเลยอุ๊ยจ่อๆๆไปอย่างสิมาเอาเก็บๆอ่ะเอาไปอยู่จ้ะมาเอ้ยลาไปนี่ไล่ไปแล้วงาตะมัดเอ้ยจ่อๆๆไปอย่างสิเจ๊ซุจะมาเลยงาตะมัดเดี๋ยวเราก็มาไม่ได้ค่ะตั๋วไปมา ดีเอซีน้องเล็กจิเบ๋มามีมีหายมาရှင်9ยอมมิงลาပါရှင်6ยอมมิงลาပါเกตตะลาไปบ่าวกูชิมมาดิ17ยอมมิงลาပါရှင်กูกูหายมาရှင်19ยอมมิงลาပါရှင်16ยอมมิงลาပါเกตตะลาไปบ่าวရှင်อะเตลิลัวสิกิงาเตลิเอชิโบยังก้าวน่ะเบ้อโดมะไอ้เบ้เนี่ยจิจิเนี่ยหละอะเตลิเจซุยันเนี่ยมาเด้กูเตลิ 29ခုနှစ်ရောက်မင်္ဂလာပါရှင်။ဟိုနဲ့လိုက်တက်မရတာနဲ့ပဲ79ဆက်သုံးဖြစ်သွားတယ်တော့ဆက်သုံးမိနစ်နောက်ကြပါရတယ်။ရောက်30မင်္ဂလာပါရှင်။တခါကြရင်အဲ့လိုမျိုးလိုင်းနေရကြောင်းနေတာတက်မရအောင်။30နှစ်ခုနှစ်ရောက်မင်္ဂလာပါရှင်။မသိတာဝေဟိုင်းမှာ49နှစ်ရောက်မင်္ဂလာပါရှင်။ကဲချရမလေးတက်လာပြီပါအောင်ရှင်။ဒီနေ့လှလာလေးတွေရောက်ပြီမယ်။နော်ပစ္စည်းကောင်းကောင်းလေးတွေရောက်ပြီမယ်ရှင်။ဈေးတ
ဒီလိုပဲလေเนาะဈေးရောက်နေဆိုတော့မျက်နှာလေးကတော့ပြုံးနေရတော့ပဲချိန်ကြည့်ကြည့်အသက်လူစီတန်ဟိုင်းပါရှင်မဆူဟိုင်းပါရှင်ကြက်ဒီနေ့တော့17ထုပ်လောက်ရောင်းနေပါလေရှင်เนาะမနေ့က6ထုပ်နဲ့เนาะ light သိမ်းသွားတယ်အစစ်မပြုံးမနေ့က17ထုပ်ပြည့်ကန်ဒီမှာ6ထုပ်နဲ့ light သိမ်းသွားတယ်မချစ်စုပြုံးမင်္ဂလာပါရှင်ကြက်ဒီနေ့တော့17ထုပ်ပြည့်အောင်เนาะအားလေးဖြည့်ပေးကြပါအောင်ရှင်အဲည17:43ပါရှင်လေအသက်လေးရအလုပ်တွေပြတ်ကုန်တော့မှာပေါ့အရေးတွေပြတ်ကျေးဇူးရမ်းတင်ပါတယ်ခါသေးုံနော်အာကဲမအေးမင်္ဂလာပါရှင်မညညုံဝင်ရှယ်ပြီးတယ်ဟုတ်ပါရှယ်ပေါ်တယ်မမကျေးဇူးလက်စကပါအောင်မလားမမပါဘူးရှင်မပါပါဘူးရှင်ရုစ်ဝိုင်မင်္ဂလာပါရှင်ဖိုးသားမင်္ဂလာပါမဖုံမင်္ဂလာပါရှင်ဒီချိန်ဒီရက်ရောက်လာအန်ဒီတာမင်္ဂလာပါရှင်ဧပြီ12တဲလီမင်္ဂလာပါရှင်ငါတဲ့ဧပြီ12တက်မလာတော့တော်တော်ကြာပြီနော်ဗါလဲလွှမ်းမိမိလားဟလာမတွေ့တာကြာလို့ချောလာတာတဲ့အများတန်းကြည်လေငါတဲလီရလေကဲကျေးဇူးတင်ပါတယ်မမသင်းလဲဝေရှယ်ပေးလိုက်ပြီနော်တဲ့မျက်နှာပြုံးလေးတကယ်မမရီမတန်ကျေးဇူးပါရှင်ရှယ်လဲပေါ်ပါတယ်မမကျေးဇူးတင်ပါတယ်ရှင်မကြည့်ရမနေနိုင်နဲ့တကယ်ချစ်တာပါဆိုနော်ကျေးဇူးရမ်းနေတဲ့အားတွေရှိပါရှင်82နှစ်ယောက်မင်္ဂလာပါရှင်ကဲ viewer လေး200ခေါ်သွားပြပါဦးမနေ့ကနော်အဲ share ပြီးတက်လာမနေ့ကပြောမှဆိုလို့ဟုတ်တယ်မနေ့ကပြောမှမညွညွဝင်ဆိုရင်ဘိုင်နေတက်អော်ပါနော်မနေ့ကဲဝယ်ပေးကြပါဦးမနေ့တို့နှစ်ဦးအလူလေးလှုပ်ချင်လို့နော်အသက်လေးနှစ်ဦးအလူလေးလှုပ်ချင်တဲ့အတွက်အခုကနေစိုက်ဝယ်ပေးပါမနေ့လိုအပ်တဲ့နေရာမှာသွားလှူကြမယ်အဲ့တော့နွယ်လေးဒီနဲ့ customer များချစ်မမများပေါ့နော်အလူကိုမနေ့တို့ဒီနောက်ဘဝနောက်ဒီလေရေစက်တွေစုံအောင်လို့နော်နောက်ဘွားဒီစုံနေတာကိုမိုင်းနော်နောက်ဘွားမှာတော့ဈေးမရောက်တော့ဘူးနော်မနော်နော်အဲ့တော့ဝယ်ပေးကြပါဦးမနော်နဲ့မနော်နဲ့နော်အလှူလေးတစ်ခုထပ်လှုပ်ချင်သေးလို့ပါနှစ်ဦးအလှူလေးလှုပ်ချင်လို့ပါရှင်မနော်လိုအပ်တဲ့နေရာမှာလှူပေးမယ်နော်ကိုမိုင်းနေမယ်နဲ့ပါထိုးပြီးတော့လှူပေးမယ်နော်ခုဝေထားတဲ့ကုန်းကြီးအောက်ကအနက်လေးကြိုက်တယ်တဲ့အတွဲရမှတ်ရမယ်အမအတွဲရမှတ်ရမယ်ရှင်ဒါလေးကနော်အပေါ်တိကုတ်လေးလည်းပါတယ်ဒါလေးကချစ်စရာလေးဒါလေးကမနော်တော်ယူထားတယ်သီးလားဒါလေးကဈေးလေးပြောပါအောင်ဩဒါလေးက9000နဲ့8000လိုချင်နေဆိုရင်မမ4ယောက်ပဲရမယ်ရှင်ဒါလေးကလေ4ယောက်ပဲရမယ်ရှင်မနီကမမိလိုက်ဘူးတဲ့အရန်လိုချင်တာမမမိမိဟုတ်ကဲ့ဟုတ်ကဲ့မှတ်ထားမယ်နော်မမနော်မှားလို့ရရင်မှားပေးမယ်ရှင်အာမမတော်ဤဆန်မမတော်ဤဆန်ဒါလေးဝေးရမှာမမနိုင်ငံခြား overseas ခီးတွေအများတန်းသွားနေတော့ဒါလေးနော်မနေ့တော့အခုယူထားတယ်ဒါလေးကြိုက်တယ်ဆိုဒါလေးက58ပါရှင်အောက်ကတစ်ထက်လည်းပါတယ်ဒါလေးကလေအပေါ်တစ်ထက်ကလေးကလေရင်းဆိုင်42လောက်ထိကောင်းကောင်းရမယ်နော်ပြပေးမယ်အောက်ကဟာလေးကအကြီးထိရမယ်မကြည့်တာမကြည့်စိုက်အကြီးကြီးထိရတယ်နော်ဒါလေးကချစ်စရာလေးဒီပြင်ဟာလေးနဲ့တွဲလို့လည်းလာတယ်ဒီ breast လေးကပပါလီပူတဲ့အထဲမှာမပါဘူးသိလားဒါ overseas သွားရင်အရန်အဆင်ပြေတဲ့ဟာလေးနော်အဲကွန်တန်ခန့်နိုင်တယ်ယူမယ်တဲ့မမချဲမီအမလေးချစ်တာငါအသေးလေးကဲဒီနေ့ငါအသေးသေးဖောက်တာအများကြီးရောင်းရပြီရှင်ချစ်တာရဲ့အသေးလေးချဲမီရန်ကုန်ရောက်လာခဲ့အောင်နော်တင်နော်အသေးအခုပဲရောက်နေပြီလေရောက်ရင်လာလေမလို့ငါအသေးရှိရတကူးတကကူလာမလို့ကဲရောက်ဒီမှာအရန်မိုက်တယ်အတွင်းက size ကြီးက48 50လောက်ရှိကိုဝတ်လို့ရတယ် size က AK တောင်းမှာအရန်ကောင်းတယ်သူကကြည့်လိုက် Uniqlo လေးကြာနေပဲနော်အရန်မှာအစွအစွအကြီးကြီးရအရန်ကောင်းတယ်ပျော့ပျော့အီအီလေးထူးထူးလပိန်းမဟုတ်ဘူးနော်ပ
ပြောပြောအီပပါလီဝတ်ရတာဒီပီကုတ်ကလေးကလည်းပပါလီပဲအရန်ကောင်းတယ်ပစ္စည်းဒါလေးကလည်းပပါလီပဲဒါလေးကလည်းပပါလီပဲဝတ်ရတာအရန်ကောင်းတယ်နော်မတွက်လားအသားဘလောက်ကောင်းလဲဆိုတာစိုက်ကြီးကြီးရလက်မောင်းကြီးတဲ့လူလည်းရတယ်အရန်ကောင်းတယ်ရှင်ဒါလေးက58ပါကြိုက်တယ်ဆိုရင်မှတ်ပေးလို့ရတယ်58ဆိုအတန်ဆုံးမှာစန်တာရောက်သွားရင်တင်းကြော်သွားမှာဒါနော်မရှိဘူးရတော့ယူထားပေးမနေ့ကအခုအဲ့ဆိုရင်3ထည့်ပဲကြံတော့မှာရှင်စီလုံးဝဆက်တယ်ပြအရှိသေးတယ်ပြပေးဦးမယ်နော်မရောင်းရသေးတာပြအောင်မချိုးတချောင်းနဲ့အပေါ်ထက်နဲ့လာအောင်မရှင်မန်းလေးပါမန်းနဲ့လာကဟဲလာကျွန်တော်ဘောဟဲဟဲအိမ်မထဲနေလာမှာကျန်းမဟုတ်ဘူးတကယ်လာမှာမန်းတလေးကလေးနဲ့သွားရင်ဘလောက်မှမကြနော်ဘုံမအေးမဖို့မရမယ်ရှင်ဒါတို့ညီမတွေပဲဝတ်ဖို့နော်တိတက်ငားတယ်ပဲပါတာတို့ညီမတွေပဲဝတ်မှာဒီဥစ္စာစန်တာသွားရင်တင်းကြော်သွားမယ်ပစ္စည်းမရှိဘူးဒါတတ်ဝယ်တော်နဲ့မှားထားတယ်ပစ္စည်းနော်အဲ့တော့ဒါလေးကလိုချင်တယ်ဆိုပြောပြပါအောင်ရှင်နောက်ချက်ဘယ်နှယောက်ရမှာလဲနှစ်ယောက်ပဲရတော့မယ်နှစ်ယောက်ပဲရတော့မယ်ရှင်ကဲလိုချင်တဲ့မမတွေမှတ်ပေးပါအောင်ရှင်မနှော်လေးယူထားတာနော်ဒါလေးကအချစ်လာနေပါအချစ်ရဲ့နဲလိုချင်မှဘယ်လိုလဲနောက်ကအမဲကောင်ကလေးပြပေးပြီလားဘယ်လိုလဲမသိဘူးနောက်ကအော်ပြပေးမယ်လိုချင်ပြပေးမယ်နော်အဲ့တော့ရောက်မှဒီနေ့ကဒီနေ့ရမနေ့ပြန်လိုက်ရှိပါရဲ့နော်နှစ်လိုက်ကဲဗျူဝါလေး200လောက်ခေါ်သွားပေးဦးရှိတယ်ဆိုထမင်းခေါ်မကြွေးနဲ့နော်မနော်ထမင်းလက်လက်မစားဘူးမနော်ရှယ်ပေးအသေးလေးလို့ကျေးဇူးရမ်းနေတယ်နော်ကျေးဇူးရမ်းနေပါတယ်ဒီနေ့ဝယ်ပေးကြပါအောင်ကိုသေးတယ်နီနီလေးရှယ်ပေးလို့ကျေးဇူးတင်ပါတယ်အချစ်ဆုံးနီနီလေးဓာယူလေးမနော်နဲ့စင်တူလေးလေးချစ်ရသည်လေးရင်ဘလောက်လဲအသေးလေးဓာကတော့42လောက်ထိပဲရမယ်နော်ဒါပေမဲ့စွဲလို့ရတယ်အသေးလေးစွဲလို့ရတယ်44လောက်ထိရမယ်ဒါပေမဲ့မနော်42ပဲပြောမယ်ဒီ breast လေးကအောက်ကဟာက50ထိဝတ်လို့ရတယ်နော်အသေးအောက်ကအမဲလေးကအောက်ကအမဲလေးတထည့်တဲ့နဲ့တင်ကိုအဆင်ပြေတယ်လေဒါလေးကမမကြီးစားပြီမမကြီးမမတို့ရှာပေးနေတယ်မမတို့ရှာပေးနေတယ်တက်လာတယ်လေအိမ်မှာဒီမှာဒီမှာအကြီးကြီးကြီးရတယ်နော်လုံးဝမကြည့်ဒီလိုမျိုးလေးထပ်ဝစ်လိုက်ပေါ့လုံးဝရေးဆိုင်44 46တော့မှာဒီလိုလေးဝစ်ပေါ့နော်တက်လာရင်နော်အရန်လာတယ်ကဲဒါလေးလိုချင်နေဆိုမှတ်ပေးရှင်9000နဲ့8000အကြာကြီးမရအောင်မတန်တန်လေးရောက်မှာဒါလေးကအကောင်းစားလေးမို့လို့မနဲ့နည်းနည်းလေးပဲရှိလို့ဒါလေးအရင်ဝစ်ပြပေးတာဒီနေ့က share ဒီလာမယ်မလို့ရှိမှာဒီဇိုင်နာချုပ်တွေပါမယ်ကောလာနှစ်ထက်ရင်44နှစ်ထက်လိုချင်လို့စပုတ်ထားတယ်ကြည့်ပေးညွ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 တစ်ချက်စီပီမှာကြည့်ပေးလိုက်မမညွညွတစ်ချက်ဟိုင်းပေးလိုက်အန်တီချင်းချင်းနဲ့ချစ်လို့ရှယ်ထားတယ်ကျေးဇူးတင်ပါတယ်မမကြီးကျေးဇူးတင်ပါတယ်ရှင်ရေးစီလေးမာလို့ရရင်လည်းမှာပေးတော့မှန်းတွေတဲ့ဟင်ဘာကြီးလဲဩရေးဆိုအဲမှာပေးမယ်နော်မှာပေးမယ်မမမယ်ဒီသိန်းဒါလေးယူရမှာလေးမမမယ်ဒီသိန်းဟဲ့ကိုမမနေ့နဲ့မမနဲ့စင်တူလေးတွေများတယ်ဒါလေးယူရမှာတို့ညီမတွေဝေးရမှာလေနော်ဒါလေးမမေဒီသိန်းဒါလေးယူရမှာပတ်စံရှိလို့လိုက်ရှာရင်တော့မရတဲ့ပစ္စည်းလေးဒါလေးကနော်ဝမ်းဆက်ပါရှင်မမေဒီဝိုင်းရေမေဒီဝင်းလားဟဟဟဒါလေးကဝမ်းဆက်ရှင်နှစ်ထက်ကလေးတွေးဆက်ကလေးအောက်ကဂါဝင်လေးအပေါ်ဘရက်လေးနဲ့နော်ကျေးဇူးပါညီမလေးညီမလေးလည်းမမကျေးဇူးရမ်းနေတယ်နော်ကဲဒီမှာပါရှင်ဒါလေးကရေးဆိုင်44 46တော့မှဆိုဒီလိုလေးအဟာလေးဖွင့်ဝေးမနော်တို့ကသေးတဲ့အတွက်ဒီလေးကဲအော်ရပါတယ်သေးရဲ့ချစ်ပြီးသားချစ်ပြီးသားဟုတ်တယ်လေလာတယ်လာတယ်လာတယ်ကဲဒါလေးမဆုံမှန်ပေးပါအောင်ရှင်နော်အဲ့ဆိုမနော်နောက်တစ်မျိုးရောင်းပြီးတော့မယ်နော်ကိုသေး166လောက်ပါဒီဝါလေး200ခေါ်သွားပေးပါကိုသေးလေးတွေအားကိုးပါတယ်နော်ကျေးဇူးလည်းပြင်ပါတယ်ကိုသေးတွေနော်မမ်ဘယ်ရီဝင်ရမယ်နော်မချစ်ဘူးဒါကလေမလေး limited edition နော်မနော်ရှိမှာ limited edition ဒါလေးက5စုံပဲပါတယ်ကိုတစုံယူကြတော့4စုံပဲရောင်းတာရှင်ဒီတစုံကိုတောင်းရင်ဘလို့မှမပေးဘူးနော်ခဏခဏတောင်းကြလို့ခဏခဏတောင်းကြလို့ပေးလို့မရဘူးယော့အဲမဟုတ်ဘူးသမီးပါကင်ပေးလိုက်အန်တီလေးကိုဒါပဲထားလိုက်ယော့သူတို့ပါကင်ပဲပေးလိုက်မင်္ဂလာပါရှင်ယော့သမီးဒါလေးပေးပြီလားကဲနောက်တစ်မျိုးရောင်းမယ်ဈေးတယ်အားပါသွားပြီချွတ်ပလိုက်ပြီဟောင်းမရအမရအတွင်းမှာပါတာအတွင်းရောလေနှစ်ထက်လေနှစ်ထက်ကိုနော်အဲ့လိုနှစ်ထက်ကလေးကို58အရန်တန်တယ်ဘရက်တစ်ထည်တင်3000ကျော်နေပြီအသေးလေးအရန်တန်ပဲကဲအဲ့တော့ဒီမှာဒီနေ့ဒီဇိုင်နာချုပ်တွေပါမယ်ဒီဇိုင်နာချုပ်အရင်ရောင်းရမလားအခုဒီမှာတက်တာလေးရောင်းပေးရမလားဒီရောင်းညာပါတည်းရတဲ့ချီရဲ့နည်းနည်းလေးဖီးပြရစီနော်ဈေးသေးနည်းနည်းလေးကဲဘယ်ချိန်ကြီးကြီးလာတယ်လေပျော်ပြီလေကိုမိုက်နေတော့ပျော်သွားပြီကဲရဒါလေးရောင်းမယ်ရှင်ဘလောက်လဲပြောဈေးလေးပြောဒီဒီဇိုင်းနော်သမီးလေးဒီဒီဇိုင်းဒီဇိုင်းလေးကလေနှစ်မျိုးပါနေလို့နော်အသက်လေးဒါလေးကနည်းနည်းလေးပဲမနဲ့တက်တက်တတလေးပေးလိုက်မယ်ကိုမလေးနော်မနဲ့ဝတ်တဲ့ကောင်အနက်ကုန်မလဲကုန်သွားပြီရှင် M လူရေပြောပါတယ်9စုံပဲရတာလို့ဒါလေးက9စုံပဲကဲပြောပြောစိုက်ကလေးပြောရမနဲ့ဒါလေးက15900နဲ့ပေးမယ်နော်ဘာသူမှမရောင်းနိုင်တဲ့ဈေးလေး
ว้าชิวมาแป้งดูเลยพี่สิกองซาลีมาชิขนาดนี้ต้องมีน้องน้องเสมอเนาะแกดีมาปาชิดีมาปาชิสังงานง่ายอ่ะเนี่ยเป็นเมื่อเจลีสังงานง่ายอ่ะอันนี้ไม่อยากแต่ยังเออไปเลยเซเดอร์เราไปยังไงเซเดอร์เราเอ๊ะแต่ยังจะเช่าเช่าเส้นนี่อาจจะชิลีอยู่เจ้าเราอย่าเลยละไม่ชิลเราเดลี่มามาตีดีพี่ส่งยี่เดลี่ที่มาอะคุณด่าเลี้ยวอยู่เนาะช่วยพี่ส่งมาแชร์แชร์บอร์ดเนาะเดลี่จีดูยันนี่มาเลยงาเดลี่เดลูอินสันนารีจะลงตัวอะไรพี่บาซีงาเดลี่อัตชูไลกันงูเรือเวมาซีเนาะต้องด่าไลกันอะกงยาบาซีงาเดลี่ยันเชื่อบาร์เนาะช่วงการนี้จะมาดูไลลูไม่ชิลเราเนาะเดลี่เซ็งสุบานเองมันเด็กนี่ลาลี่ย้ายยาวไม่เนาะเอาแต่ละลาลี่ไปละป้าแม่ป้าแม่มันเอากูพูมาทาร์เรฮาร์เรียาวไม่เนาะขนาดนี้จะดูไปชิลแกยังงอมาดิเปเรสบีบาดิชิดาลิอยู่บีบาเนาะมันเอายินไซลิเปียวบาลูกมายยินไซก็48 1,500 เนี่ยก็อู้ตุไปยามะชิเปียวนี่ดาเดกูมาดิกัดละไม่เปียวไว้ชิมะล่ะลูกยอกทีมาดาลิอ่ะซีอู้ผ่าไปบาอูชิมันเอาเนาะดาลิเอกูน่ะซีอู้อ่ะปอกตัวดิไม่อยากอเปียวลวนนี่ดาแกยะดาลิอ่ะยินไซก็48 1,500 เนี่ยไปมั้ยอแทอันตรายไม่ชิวชิดาลีอ่ะปั้นตะควาลีวุฒถาดาลีอ่ะอเปียลีมันหน่อยหาไปบ่าลูกไม่รู้ว่าเนาะตะลีต้อมมาเลยวุเสียไม่ชิวบ่าชิเอ้ลูกไม่เยสะบานะชิเอ้ต้อมมาเลยวุฉินนูลูกมาดาดาเนาะมะมะดอยีซ่าอเปียลีอ่ะไม่ย่ออเปียไม่ชิวดอแกย่ออัญญูอเปียลีอ่ะตะเทเป้ป่าดาชิย่ออัญญูลีอ่ะแมชิแกอยู่เบียงอะยันตันน่ะดินี่ดีไซเนอร์ชุบดิเลยย่างไปมั้ยเนาะตันเนี่ยซีดิเนี่ยกูย่างไปมาโกอมาดิเนาะดุกะละเดยูดุกะละมะมะแมรี่วนบายางเล่ไปอ่ะมั้ยขนาดนี้วุอยู่อ่ะไม่ชิดอกูมะเนี่ยไปอ่ะมั้ยทีมาทีมาดีดอนาเซ็งเลยอ่ะมั้ยชวยปีวุอยู่ไม่ชิดอกลูกอะเดทีมาอญโญมะทีมาดอนาเซ็งมั้ยไม่ชิวดาดิสคาวน์ไปดา18,500ทีมาดีโลปันโดเนี่ยมะเนี่ยตะเมนไปไล่ดาย่อนีญูนีญูอเปียเล่ดอยีซ่าไปไล่ดามะเนี่ยฉุไล่ดาย่ออยู่มาซวยทีมาจิท้อบะเซ็งเลยอ่ะมั้ยอะเดลีนีญูย่ะมั้ยวุถาเดอญโญย่ะมั้ยอู้โจเลยอ่ะมั้ยอะยางอ่ะตะยางตะแท้ไปชิดะอะเดลีอะจังซี้ดิช่อไปดาเนาะมาอู้โจเลยอ่ะมั้ยเยอะแบงค์ขยันเลยยามิอะเดลี่แบงค์ขยันเลยยามิเนาะไปได้สุดิปิบาฮอปิบาซิตะแกตะลงตัวละปิบาซิกูอะเดลี่เยอะอะละมามันน่ะเลยสึกชั้นตามาชวยวาเลยยามิชิอะชีอะละชีตะลงตัวเนาะอะเดลี่ชีตะลงตัวจ่อเลยมาจิมาเนาะไซอิจิไซอิจิยินไซ48ไจตะโลเวอะชีลิปะไปบาอะชีลิต้ายงาไปไล่ดอต้ายงาไปไล่ดอเยอะอะยองซันเลยกาแฟยองเลยชวยปิยะอะญูเองาเดลี่อะฉิดาดออะญูเลยยาบิเนาะไลท์ตุยไรวินจิอะอะเปียวเลยจังโหเวจินตะเลเตတခါမှဝယ်ဖို့အကြောင်းမဖြစ်လာသေးဘူးတော့ဟုတ်လားမတော်ဟိမကြီးကဲမမကြီးဝယ်ချင်းစိတ်တွေလည်းပောက်ပါစေဝယ်လို့လည်းရပါစေနော်လိုင်းတွေလည်းကောင်းပါစေပုံပုံအညိုရချွတ်ပြီးပုံပုံရတယ်ကဲဒီနေ့ share တွေရောင်းမှမစင်းသွားနဲ့အကောင်းလိုချင်တဲ့အမတွေစောင့်နေရနီညိုလေးရမယ်ရှင်ရွှေဝါတဲ့ M2 ကရွှေဝါလေးပေးလိုက်ပါဦးတမီးအရှည်40တဲ့ဝါရွှေပြူအညိုကုန်သွားပြီတဲ့နီညိုယူလိုက်နီညိုရမယ်ဇယ်လီနီညို15,500နဲ့ပေးတာလုံးဝချီချင်းသားလေးကိုအဲ့တဲ့ချီချင်းသားလေးကိုပန်းတို့ကော်ဖီရပြီမှာရကော်ဖီဒါလေးဒါလေးရကော်ဖီလေးပေးလိုက်ပြီမမမယ်ဒီဝင်ကော်ဖီပေးလိုက်ပြီနန်းထိုင်နန်းထိုင်ပန်းခရမ်းလေးပေးလိုက်ပြီရမရှိတာနော်မနက်မှမရှိလို့နော်ရရွှေပြေးကအယောင်စန်းတဲ့ကက်ခလေးရွှေပြေးကိုဒီအောင်ပေးမိုင်လိုလေးပေးလိုက်ပေးပေးအန်ဒီလေးပေးပြလိုက်အောင်အသက်ရွှေပြေးဒီမှာဘိုးဆန်းဆန်းအယောင်လေးတစ်ထည့်ပဲပါလေအသက်ထည့်ပေးလိုက်ပြီအသက်ထည့်ပေးလိုက်ပြီနော်ရရွှေပြေးကိုပေးလိုက်ဟန်ခေါက်ရောက်နေတယ်တမောက်မှလေးမနက်စီမှာတယ်ဝယ်မှာတယ်မန့်ပေါ်လာမှာကဲကျေးဇူးရနေနဲ့ဘန်ကောက်ရောက်တဲ့လူလေဒီမှာပဲဝယ်ရမယ်ဈေးတွေတူမှမတူတာနော်မနေ့ဆိုသွားလို့ရှိရင်ဝုစီယာယူမသွားခိုကြမှာဝယ်မယ်ဆိုအာစင်ကိုမပြေကိုရောင်းတာစိုက်ကြီးဆိုတော့နော်ဇာဇာရွှေဝါတဲ့ရသေးလို့လားမရတော့ရွှေဝါကုံသွားပြီအဲ့ဒါလေးရှိတာလေးယူပေးနီညိုလေးရမယ်အဲ့ဒါလေးနီညိုလေးရမယ်ပန်းခရမ်းကုံသွားရင်နားထိုင်နားထိုင်ပေးပြီနော်ပေးပြီတဲလေးရဒီရောင်လေးလာတယ်မကြမ်းပန်းမိတ်ကက်တခွာလေးဒါလေးလာတယ်ရင်းဆိုင်48အဲ့ဒါလေးไลฟ์บีชเดไลฟ์บีชตาแป้งอ่ะอนุดาลิไปไล่ไปเนาะไลฟ์บีดาลิไปไล่ไปแมรี่วินอ๋อยอกแมรี่วินดาลิไปไล่ไปยอกยอกดาลิยามเอออุโจเลยามเอวาชเวพิวนีญูยามเนาะวาชเวพิวนีญูยามนัดแต่ตะหยอกนีญูอะเตลิมาจังวาฉิยินดาลิวาฉิดาลิโอมาปั้นโทอะเตลิ15,500บะดุมาไม่ยอมได้ยอกนี่มาอย่างซ้านลิตะหยอกยามมาชเวพิอย่างซ้านมานะมานะมายโลไปท่าได้เตลิดาลิยอกแท้โลจริงยามเอดาลิอ่ะอย่างซ้านโลเปียวไปนี่มาจังท้อบะเซ็งลิยามเอအရန်မိုက်ပဲညိုမိရနီညိုရမယ်ရှင်ရဒါလေးကအယောင်ဇန်းလေးတယောက်ယူပေးမနော်တယောက်ယူပေးလိုက်အောက်ကိုပေးလိုက်ပြီအုတ်ကျိုးရမယ်ထောပတ်စင်ရမယ်ကုန်ပြီတဲ့အုတ်ကျိုးရထောပတ်စင်ရမယ်ကုန်ပြီရှင်အရန်တန်အောင်ရောင်းပေးသွားတယ်အုတ်ကျိုးလေးဝတ်ပြမယ်ဂျင်းကောင်လေးရောင်းရောင်းပေးမယ်ရောင်းပေးမယ်နော်မမနော်ရှိတယ်ရှိတယ်ဂျင်းကောင်လေးလည်းရှိတယ်ကဲအကုန်ရောင်းပေးမယ်ရှင်တူတမေမေအနီကုန်ပြီတဲ့အနီကုန်သွားပြီအုတ်ကျိုးအုတ်ကျိုးလေးအသေးလေးကဲမြေမခြေသလုံးကဒီလောက်လောက်ထိရှိတယ်နော်အရှိရ40တဲ့40မကအောင်သမီးရယ်ဒီဘက်ကတိုင်းလေမခုံးကနေတိုင်း44လောက်ရှိတယ်မခိုင်လေးအုပ်ကျိုးရမယ်
အရန်တန်လို့ပါယူလိုက်ပါစားစားမရသေးဘူးမမမမစားစားမမထောပါစိန်လေးရမယ်နောက်တစ်ပုံရောင်းပေးမယ်နည်းနည်းလေးပဲရှိတာမမခိုင်လေးအုပ်ကျိုးရမယ်နော်ကုန်ပြီခိုင်လေးအုပ်ကျိုးရမယ်ရထောပါစိန်လေးရမယ်ဒီနေ့ share တွေရောင်းမှာနော်မစင်းသွားနဲ့နော်ကိုမလေးနော်ထမင်းမစားရသေးရင်ထမင်းမကန်လေးရှေ့မှာချပြီးတော့ကြည့်နော်မနော်နော်မနော်ကြည့်ရင်သာစားအုပ်ကျိုးရပါမယ်နော်ကိုရထောပါစိန်လေးထောပါစိန်လေးရမယ်အဲ့နှစ်ဖက်လည်းပါသေးတယ်နော်ကဲဒါလေးယူမယ်ဆိုပြောပြီးဒီအားလေးနှစ်ယောက်ပဲရတယ်မလားအဲမမကြွကြွရမယ်ရှင်တောက်တယောက်ပဲရတော့မယ်ရှင်အယောင်ဇန်းလေးတယောက်ရမယ်ရှင်အယောင်ဇန်းလေးကော်ဖီယောင်လေးတယောက်ရမယ်လိုချင်တယ်ဆိုပြောပြပါကုန်ပြီကုန်သွားပါပြီရှင်ကုန်သွားပါပြီရှင်ကဲသတိဒါရောင်းတော့မယ်နော်မဖြစ်ဘူးရှင်မဖြစ်ဘူးရှင်ဟုတ်ပါရှင်ရအောင်ဖြစ်ပြီအဲ့ဒါဖြစ်ပြီရအယောင်ဇန်းလေးတယောက်ယူပေးပါအောင်မနော်အယောင်ဇန်းလေးဒီလောက်လာတာလေအော်ရမမေသူရမယ်ရှင်မနီယူဝေးစီမစာပို့ထားတယ်ကြည့်လိုက်မယ်နော်အဲ့လေးနော်မအန်လူချစ်တာမကျေးဇူးတင်ပါတယ်ကိုမလေးနော်ကြည့်ရတာလေးရောင်းမိမယ်နေရောညဘာတိရတဲ့ချစ်ရဲ့အုပ်ကျိုးရမလားခဏလေးဒါကြည့်ပေးဒါလေးကြည့်ပေးနော်ခဏလေးမရှိတော့ဘူးမမ green ကုန်သွားပြီမမမယ်ဒီဝင်ဒီမှာနောက်တစ်ပုံကဲဈေးဦးတော့မနယ်မကိုက်ပေးမယ်ဒါတထောင်ပုံများတယ်ဒါပေမဲ့15ငါးရတယ်ပဲဖြုတ်ပေးလိုက်တော့မယ်အမတို့ရပြီနော်15ငါးရတယ်ပဲဖြုတ်ပေးလိုက်တော့မယ်ဒါ16ငါးရတယ်အဲရင်ဆိုင်တွေပါလေအတူတူပဲနေမယ်မမကြီးဒီမှာဒါလေးချိန်ဆန်းလှပ်လိုက်တာနော်ပန်းကတ်ကြီးအများကြီးလေသူကကွန်ပျူတာပန်းတိုးတွေအပြည့်ပဲအဲ့တော့ဒါလေးလိုချင်တယ်ဆိုရင်အခုကအပြာလေးလိုချင်တဲ့အသေးရပြီရှင်မက်ဆမန်လို့ရပြီတစ်ထည်စီပဲရှိမယ်ထင်တယ်ဒါလေးနော်ဒါဆိုရင်နံပါတ်1လေးထည့်ပေးပါတစ်ထည်စီပဲရှိမယ်မမဈေး15ငါးရတယ်ပဲပေးထားမယ်နော်ပြီးတော့ပန်းခရံလေးပစ္စည်းမရှိဘူးမနော်မပစ္စည်းမရှိဘူးပန်းခရံလေးရမယ်ပြီးတော့ကော်ဖီလေးရမယ်ရှင်ကော်ဖီလေးရမယ်အရန်လှဘိုးဆန်ဆန်လေးဒါဘိုးဆန်ဆန်လေးဒီအင်ဂျိုဝတ်သွားလို့ဘယ်သူမှတက်တောင်းခွဲတန်လို့မထင်ဘူးနော်15 900တန်လို့ဘယ်သူမှမထင်ဘူးနော်ဒါ။ပြီးတော့ Jasmine Jasmine ထောပါစိန်ပေးထားတယ်။ Coffee young လေးလိုချင်တဲ့အသေးလေးမြန်မာဘိုးဆန်ဆန်လေးသူကနော်။ဘလူးတဲ့ Mary Wine ကဘလူးပေးပြီလား။ဒီရောင်ပါလို့လားနှစ်ထည်။နှစ်ထည်ပါ။ဟုတ်ပြီဟုတ်ပြီဟုတ်ပြီပေးထားတယ်။မမဆန်ဆန်မြန်အုပ်ကျိုးလေးရ။အပြာလူကေတာလေးပေးလိုက်မယ်နော်။ကဲဒီမှာပေးပြီပေးပြီရှင်ကျေးဇူးတင်ပါတယ်။ကဲဘဝပေးတဲ့အမလေးကျေးဇူးအရန်နေပါတယ် Coffee young လေးဝတ်ပါမယ်ဆိုမှပဲသူကတမျိုးသောพี่ด่าတော့တထည်စီရဒီမှာကော်ဖီလေးကော်ဖီလေးဝတ်ပြမယ်ငါဖြူစင်ရမယ်ဖြူစင်ကော်ဖီတမီးကတူစားဟလားတူလားရအဲ့ဒါကောင်မီကော်ဖီရမဝတ်တော့ရပန်းခရမ်းလေးဝတ်မယ်ကဲမမမယ်ရီဝင်ကပေးပြီးသားပန်းခရမ်းခိုင်လေးတာဟုတ်ပြီခိုင်လေးပေးလိုက်ပန်းခရမ်းခိုင်လေးပန်းခရမ်းပြမှန်းနော်လားခုနကလည်းပန်းခရမ်းရထားလားခိုင်လေးမခိုင်လေးရအုပ်ချိုးပေးပါတဲ့ဘာလို့လဲစောင်းညာချမ်းလေးအုပ်ကျိုးပေးမယ်စောင်းညာချမ်းအုပ်ကျိုးရအုပ်ကျိုးကမရှိတော့တထည်ပဲပါလေစောင်းညာချမ်းအုပ်ကျိုးရမယ်ရှင်ကဲယူပေးအောင်အညိုယူပေးအောင်မနော်ဝတ်ထားတာပန်းခရမ်းလေးပန်းခရမ်းခိုင်လေးရတယ်နော်အသေးလေးကဲဒီမှာပါရှင်ရော့ဒီမှာအညိုရောင်လေးရမယ်ရှင်နှင်းချယ်ဒီကော်ဖီမရှိတော့ဘူးနော်အသေးမိုင်လိုရမယ်မိုင်လိုလေးရမယ်ရှင်ရင်ဆိုင်က48လားမသိဘူးတမိရင်ဆိုင်တိုင်း48မဆူဆူကနီညိုပေးလိုက်အောင်မဆူဆူနီညိုမမအေးဆန်ကော်ဖီရကော်ဖီကုန်သွားပြီမမမိုင်လိုလေးရမယ်မိုင်လိုလေးလားမိုက်လိုလေးလာမလေးတိုင်းနေမပြီးတော့ခဏလေးကော်ဖီကုန်ပြီမှမိုက်လိုရမယ်ရှင်မယ်ဒီဝိုင်းက white red ရော့အနီလေးရော့ပေးလိုက်ပြီနော်ဟမ်48 size အတူတူပဲဒါပေမဲ့ဒါတထောင်များတယ်မနော်ချော့ပေးလိုက်တာနော်ကော်ဖီကုန်ပြီမတို့ရဲ့ရော့မိုက်လိုလေးတက်ရော့မိုက်လိုလေးကဲမဆန်ဆန်မှုချစ်တာရဲ့ကိုမကျေးဇူးတင်ပါတယ်နော်အညိုလာအညိုလာအညိုရအောင်မယ်နော်အညိုရအောင်မယ်နီညိုလည်းပုံသွားပြီရှင်မမမမကအပြာနဲ့ကော်ဖီတဲ့အဲဒါလေးမရှိတော့ဘူးတဲ့အပြာလည်းမရှိတော့ကော်ဖီလည်းမရှိတော့ဒေါ်ဆန်းဆန်းထည့်အဝါဒေါ်ဆန်းဆန်းထည့်ရအဝါရမယ်ရှင်ရော့ဒေါ်ဆန်းဆန်းထည့်အဝါနောက်တယောက်ရအောင်အဝါနောက်တယောက်ရအောင်မယ်ချယ်မေရအညိုရမယ်ချယ်မေအညိုရမယ်အညိုကလည်းတယောက်ပဲရှိတာအညိုကလည်းတယောက်ပဲရှိတာရှင်စောင်းညာချမ်းအညိုမရတော့ဘူးတဲ့လေးမိုင်းလို့မိမိမိုင်းလို့ဟောစောင်းညာချမ်းအညိုပေးပြီးသားတယ်မိမိမိုင်းလို့ပေးပါအောင်ရော့မိမိမိုင်းလို့ပေးပြီအဲ့မှာမိုင်းလို့ရပန်းခရံလေးတယောက်ပဲရမယ်ပန်းတခွားလေးရမယ်မမအေးဆာမရထားဘူးနော်မမရေမဖြူဖြူသင်ပန်းခရံမရထားဘူးနော်မဖြူဖြူသင်ပန်းခရံပေးမယ်မဖြူဖြူသင်ဘာရောင်ရထားပြီးသားလဲကြည့်ပေးကြည့်ပေးရပန်းခရံကြည့်လိုက်သူပန်းခရံမှန်လို့ရဒါကင်ထားလိုက်အဝါတစ်ထည်ရမယ်နိုစိမ့်တော့ဆန်းဆန်းထည့်နိုစိမ့်ကေဒီအဝါပေးနိုစိမ့်ပြမနိုစိမ့်ရောကေတော့ဆန်းဆန်းထည့်ရနိုစိမ့်ကေဒီရအဝါကုန်ပြီမနက်မှာကုန်ပြီတဲလေးအမလေးမကြမ်းshopping အရန်ကုန်တာနော်ကို့အမတွေရင်းဆိုင်48 44လောက်ဝတ်လို့ရတယ်နော်မရှိတော့ဘူးဒေါ်ဆန်းဆန်းလေးကနိုစိမ့်ရလိုက်တယ်ရှင်48ဆိုတထဲတဲ့ကဲမမတွေဒီရောင်လေးပဲရရမယ်အဝါလေးယူမှာအဝါကုန်သွားပြီနော်
ကောင်းပါ။အော်ဒီရံလေးပဲရတယ်မမဒီဒီရံလေးပဲရတယ်မနော်။48ဆိုင်15500နဲ့ပေးထားတာရှင်။ဒီပန်းပန်းသခွားလေးပဲရတယ်မရှင်။ပန်းသခွားလေး။မမဒီဒီရံလေးယူမှာလား။မမဒီဒါလေးယူမှာလား။မရှိတော့ဘူးမနော်ဒါလေး2ရောက်ပဲရတယ်မမဒီယူမှာဆိုပြောပြီးနော်။ကဲကုံတော့မယ်။အဲ့အလုံးမဟုတ်ဘူးသမီးသား။ဒါဒါအရင်ဖတ်။ဒီနေ့စီလွန်စကတ်တွေလည်းပါမယ်48ကမမဒီဒီရံလေးပဲရမယ်နော်မမနော်။ဒီရံလေးမမဒီကိုပေးထားလိုက်။15,500 ချိုချင်းနဲ့နားထိုင်ရမယ်ကုံသွားပြီအသက်လေးကုံသွားလို့နော်ဒီနေ့အများကြီးလျှော့ပေးမှာအများကြီးလျှော့ပေးမှာနော်တော့စမ်းစမ်းထည့်ရနှစ်ထည့်နော်တဲ့မနော်မမတ်မိတော့မမပေးတော့ပေးလိုက်ပြီကဲပေးတော့ပေးလိုက်ရမမထည့်လို့စိုက်ကြီးတွေအရမ်းလိုက်ပဲဒီဇိုင်နာချုပ်ပစ္စည်းအကောင်းစားဒါလေးရောင်းပေးမယ်ရေးစိုက်တိုင်းမှာငါသမီးရကဲမနော်အနက်ဝတ်လိုက်တော့မယ်နော်စတားမိမိဝူယူကုံသွားလို့နော်အသက်လေးနော်လာမယ်ဝမ်းဆက်လေးလာမယ်အသက်လေးတို့ဒီနေ့ပိုးစုံပတ်ဆက်လျှော့ပေးမယ်မနေ့ဘလောက်မှမစားထားဘူးအရန်တောင်ပေးထားကိုအသက်လေးကဲဒါဒါလေးကြိုင်အားပေးပါဦးဒါလေးကလုံးဝဘလူးနိုင်းတို့ပါကစ္စတန်တို့ဆော်ရီတို့သွားမယ်အမတွေအတွက်စုံသွားတာပဲနော်ကဲဒီမှာပါရှင်ဒါကဒီကျိုးကလေဒီခါမှခြိချင်တာလားလက်ဘေးမှခြိချင်တာလားမနေ့တစ်ချက်တော့ခြိကြည့်လိုက်အောင်သူ့ကိုဘယ်မှခြိရမလဲအဲဒီလိုလေးပဲခြီးရမလားเนาะဒီလိုလေးပဲခြီးရမလားဒီလိုလေးပဲဒီလိုလေးပဲခြီးရမလားမသိဘူးเนาะအဲဒါဒီဇိုင်နာချုပ်ပါရှင်ကဲလာပြီကဲအသားကဘာအသားလဲဆိုဒါက AU သား AU သားအဲဒါကြတော့ဝါချီသားဝါချီသားမှာအစင်ဒီဇိုင်းအစင်လေးနဲ့เนาะယူမှာကြိုက်တာပဲပေးထားရအောင်မထီเนาะကဲအဲ့တော့ဒါလေးရင်းဆိုင်က50ဈေးနှုန်းကဘယ်လောက်လဲ3000စင်းတော့3000ကောက်ပါအောင်လားပါတာပေါ့အများကြီးပါမယ်နော်အတလေးနော်ကဲခဏလေးမနော်ဒါလေးက3000ပါရှင်ကြိုက်တယ်ဆိုအယောင်နေပြပေးမယ်အရှည်ဟိုးအောက်ထိသူကလေပဝါနဲ့ချုပ်ခက်ပဝါလေးတစ်ထည်လောက်မရှိဘူးလားပဝါမရှိဘူးပဝါလေးပဝါအေးဟုတ်ပြီဟုတ်ပြီမရှိဘူးတစ်ခါကြိုက်ထွက်လာတော့ပဝါလေးကဲခဏလေးဒါလေးကအစိမ့်လေးမနော်ဒါလေးကလေမကြီးအစိမ့်လေး3000အစိမ့်နော်အနက်မမလီလီခိုင်အနက်ရမယ်မမလီလီခိုင်ရလာမယ်နော်အခုအနက်လိုချင်အနက်ဟိုပါပြပြီနော်အသက်လေးနော်အဲဒီလက်ပြီးမှဒီလိုမျိုးလေးခြိလိုက်ရတယ်အရှိကြီးပါနော်အသက်လေးအရှိကြီးပြပေးမယ်ပြပေးမယ်ခဏလေးဒီမှာအရှိကြီးအရှိကြီးနော်အောက်နားကအတွန့်တွန့်လမ်းလျှောက်ကောင်းကောင်းရှောက်လို့ရတယ်အောက်နားမှာတွန့်ပါသေးတယ်အဲ့တော့ဒီဥစ္စာရေဆိုင်က50ရှင်းမနော်တစ်ချက်ပြောပေးပါရွှေညောင်သူကလေအသက်လေးအဝါတဲ့ဘယ်ဟာပြောမှမသိဘူးနော်မနော်အခုဒါရောင်းနေအနက်3000ဒေါနာစိန်ဒေါနာစိန်ရမယ်အသက်လေးဒေါနာစိန်အသားအရင်အသားအရင်လေးပါကဲလိုချင်တဲ့အသေးလေးမှတ်ပေးပါရှင်ရင်50ဆိုက်ရင်50ဆိုက်ပါရှင်เนาะဒီမှာဒီဒီဇိုင်းလေးအရမ်းလာတယ်အခုအနက်ကလေးဝတ်ပြတာတယ်เนาะအသားအရင်ရမယ်ဒေါနာစိန်ရမယ်ခရမ်းရင်ရမယ်ခရမ်းရင်လေးရပါမယ်ကြိုက်ရင်မှတ်ပေးအကုန်ဝတ်ပြပေးမယ်နောက်ဆုံးပြမယ်เนาะအုတ်ကျိုးပေးဦးလေအုတ်ကျိုးသမီးကျိုးလေးတွေပါပါသေးเฮียยาวาติยาเรชิเยยาดมาๆอุโจลิซีเลีย3000ซีเลีย3000มาရှင်อะมารุอตวยซีဆိုရင်มันน่ะ2000ช่อပါတယ်ရှင်อตวยซีอ่ะ2000ช่อပါတယ်ไจ่เจဆိုဒါလေးမှန်လေးလေးရတယ်เนาะแกဒီมาပါရှင်อเน่ยามะอุโจยามะขยันยามะขยันเลยยามะเนาะขยันเลยยามะอต้ายามะမခင်ချုံဝင်အပြားဒါနော်စိမ့်ပြအပြာမဟုတ်ဘူးဒါစိမ့်ပြဒေါနာစိမ့်ဒေါနာစိမ့်ဟဲလင်ခန်းနဲ့ဟဲလင်ခန်းအနက်ယူမယ်တဲ့မန့်ပေါ်ပါတယ်ရှင်ဒီမှာအသက်လေးဒေါနာစိမ့်လေးနော်ဒေါနာစိမ့်လေးဒါအသားလေးကဲညီညိုလေးရအောင်မညီညိုလေးဒီမှာအသက်လေးမှတ်ပေးအနက်ကလေးကြိုက်ရင်မှတ်ပေးလို့ရပါတယ်ရှင်ကျိုးလေးကမတူကြိုက်တဲ့နေရာမှာတုံနော်ဒီခါမှာခြီးလို့လည်းရတယ်နော်ခါလေးမှာပဲခြီးခြီးကြိုက်တာလို့မတင်းတင်းမြတ်ကအနက်ကလေးအရှိကြီးပဲနော်အရှိကြီးပဲရှင်ကြိုက်ရင်မြန်မြန်လေးမှတ်ပေးခင်ချုံဝင်းဒေါနာကဲမနော်တစ်ချက်ဝတ်ပြအောင်မယ်အနက်ကလေးပြန်ချိတ်သမီးလေးဂျက်ကလေးနဲ့ချိတ်ပြန်တော့ကောင်းမှာနော်မခင်ချုံဝင်းရဒေါနာပြီးရခရမ်းလေးဝတ်ပြမယ်နော်ခရမ်းလေးဝတ်ပြမယ်အခုအသားလေးဝတ်ပြမယ်အရန်ကုန်ဝတ်ပြပေးမယ်ရေးကြီးနေလဲလာအောင်တော့အသားအရန်ကောင်းတယ်ပူတဲ့အသားမဟုတ်ဘူးအေးတယ်အေးယူသားတွေပါနော်ကဲရအသားလေးဝတ်ပြပြီညီညိုလေးလည်းရှိသေးတယ်နော်ကျိုးဝါလေးခရမ်းဟုတ်ကဲ့ဒေါနာစိန်လေးရပါတယ်ရှင်မားရေယူမဆိုပြောပြပါဒေါနာစိန်လေးရပါမယ်နော်
ยาดมาอัตตาลีอัตตาลีใจแม่บีไซกูปี้อะบีดาเนาะมาดูไซกูปี้อะบีดาชิเดี๋ยวไปมาฉีดได้ล่ะดิเนี่ยไปมาฉีดเลยอ่ะปวาฉีดปวาซ้อมแม่อม่าดิจ้ะแล้วเลยไปมาไม่ฉีดเนี่ยတော့บ่เนาะค้ามาฉีดบ่แกหลุจินะอะเดลิပြောไปบ่าวชิยีไซก็50ชิบาเดชิ AU ด้านเนี่ยบ่าดีไซเนอร์จุบบ่าชิซีนงเลีย3000บาชิหลุจินแม่ไปเลยอย่าบาดีดิทีมาอะต้าหยางเลีวุบปัดทาเดชิมะมุมุขายดอนาซิงมิมิซันอู่โจอย่าบาเดเนาะงั้นน่ะขยันเลีวุบปัดมั้ยขยันเลีอ่ะไม่ยางอ่ะดิขยันเลีปัดแกขยันเลีบ่าวนี่ยอนยาบาดียาเรชิเยแกดิมาลาบิขยันเลีปัดมั้ยขยันเลีอ่ะอย่างกลางเลียังหล่าเลยอย่างปัดไปมั้ยแก211หยางมิงลาบาชิชิไปจ้ะลูกเจซุดิมาเด้แกดิมาขยันเลีบาชิบล็อกละเลยขยันเลยซะดิขยันละเลยขยันอะต้ามาซ้อมเนี่ยขยันอะต้าแม้ตัวละขยันหมดอะต้าลิ้นถั่วตัวละขยันดิดิขยันเลียังละแกไปบ่าวโจลิแกลูกจินเนี่ยอะเตรี่มั่นไปบ่าวชิโจเลียค้ามาเวฉีมะล่ะแลไปมาเวฉีมะล่ะอะยันล่ะเวอะชิอะชิอะชิอะละดิมาโอ้ฉีญาติดิหยอกดิเนาะอม่าโรสฟลาวเวอร์ยะเดขยันลิอยู่ไปบ่าวชิขยันลิดอกล่ะซูตอกน่ะเวเนาะอะต้าลิอ่ะซูตอกน่ะสีกางลิแกอยู่แม่อะเตลิมั่นไปบ่าอะหยองลิดิเปียไปมั้ยซะยิ้งน่ะฉิไปพี่อ่ะดิมาดอนาเซิงลิดาลิอ่ะอะเปียหมอบชิดอนาเซิงลิบ่าชิพี่อ่ะโจลิไปอ่ะมั้ยเนาะแกอยู่แม่อะเตลิแม่ไปบ่าวขยันลิหล่าเด้มะมะขยันลิยามเด้ดอนาเซิงลิยามเด้ရှင်นีญูลิยามเด้ရှင်นีญูลิยาบามเด้ซีนงลิอ่ะ3000บาทရှင်แกจ่ายแม่ไปบ่าวอุ๊กโจยามเด้อะแน่ยามเด้ရှင်อะแน่คลิยาบามเด้ရှင်อุ๊กโจวุบปะเนาะวุบปะไปมะเนาะอุ๊กโจลิยามเด้ရှင်ขยันลิอ่ะหล่าเด้ลิไม่อยู่จ๋าอูดอเฮตอเฮลินคันเนี่ยดอนาเซิงยามเด้เนาะแกจ่ายดาวอยู่เนี่ยขยันนี่ไจ่ตาซูตอกเนี่ยเว้ยเนาะอุ๊จูนี่วุบแปมเนาะขยันนี่ไฉ่ได้ตะมิลิแกอุ๊จูยินไส50มะมายิน50บาชิงไปได้สุบิบาสิมะมาไม่ติดาแกอุ๊จู4บาชิงอะกုံล่ะดาชิงไอ้อย่างเนี่ยซูตอกไปแล้วดีไซน์นี่แหละค่ำใหม่ๆคลิปเลยเนาะนัดแท้ดีไซน์นี่แกลุจินပြောไปป่าวရှင်พี่มันน่ะรอบต่อမျိုးยาวหน่อมั้ยมาดูเนาะยังจ๋าตัวมาซุรอบต่อမျိုးยาวไปมั้ยရှင်แกอยู่มาซุมั่นป่าวซีนงนี่อ่ะ3000บาทရှင်รอบดีไซน์ต่อမျိုးยาวไปมั้ยเนาะรอบดีไซน์อ่ะอะไรนี่ถักไล่ดอกโคบก็ไก่กัดไล่ดอกดีบ่าจ๋าเดี๋ยวแท้งตะมี้ดีมาดียกแท้งแท้งดิออกแท้งแท้งดิเส้นแน่ซีบิ้วชี้มายามั้ยตะมี้ซวยวามั้ยเนาะยินไซก็50ซีนงเลีย3000บาทရှင်จ่ายมะม่ารู้มั้นรู้ยาบาดีเด้เนาะอุ๊จูเลียมั้ยลงว่าปิสิอกางซาแกยอดดาลีตะเฉ็ดทาไปดาลีตะเฉ็ดทาไปรู้ရှင်อะลงอะลงอะลงซ่ามั้ยเนาะลงลิซ่าไล่ตัวมั้ยရှင်ลงลิซ่าไล่ตัวมั้ยရှင်ลงเนี่ยละเมียไล่ตาแกอะลงซ่ามั้ยတခြားကအများကြီးပါတယ်နော်အများကြီးပါပါတယ်ရှင်ဂျင်းကောင်ဝင်အရှိတော့မပါဘူးစကားတွေပဲပါမယ်နော်ကဲချင်းနည်းနည်းလောက်ရှင်းပေးပါဦးမမတို့ယေစုရမ်းနေပါတယ်ရှင်ရော့ဒါလေးအိုးဒါလေးကသမီးလေး23ပြောထားတာပါလေသမီးရဲ့အေးကဲဒါလေးရဲ့ site ကိုတိုင်းပေးမယ်မမကျုံဒါလေးရောက်ပေးမယ်နော်မမသိန်းကျွဲအနက်ရမယ်ရှင်ဟုတ်ကဲ့ပါမမတော်ဟိမာရောက်ပေးမယ်နော်မမနော်ခဏလေးပါရှင်မန်ပေါ်ပါတယ်ရှင်ဟာနာအမရာဟဲ့မဟုတ်ပါနှင်းအမရာကဲရော့ဒါလေးဒါလေးလည်းအရှိကြီးပဲနော်မနက်နဲ့ခြိပြားထိရတော့မကြမ်းခြိပြားထိရတယ်အောက်မှာအလုံးလေးအဲ့လိုအဆက်ကလေးနဲ့အပွက်ဓာမျိုးလေးရင်ဆိုင်တိုင်းပြီးတော့သမီးလေးမန်ပေါ်တယ်ရှင်ရော့ဒါလေးက2300ပါရှင်ဒါလေးက23ပါဒီဇိုင်နာချုပ်ပါရှင်ဒီဇိုင်နာချုပ်တွေကလန်ထွက်နေတာပဲဘာဖြစ်လို့ဆိုဒီဇိုင်နာကိုယ်တိုင်လဲသူကကတ်တင်အဆအကုန်ဆွဲပြီးတော့ချုပ်ထားတာဆိုတော့ပြီးလို့ရှိရင်အသားပစ္စည်းအရန်ကောင်းတာမဟုတ်လို့ပါရှင်ကဲဒါလေးဆိုရင်မနော်အစိမ့်လို့ပြောပြပါအကုန်လုံးကအနက်ဘူးနော်သိန်းချွေကမနော်3000တန်ပေးထားရရှင်ဒါလေးကတော့2000နဲ့3000ပါရှင်ယူမဲ့အသေးလေးဒီမှာအစိမ့်လေးကနေမနော်စပေးထားတယ်အောက်အနားလေးမှာဒီလိုလေးနော်အသေးလေးတက်လာဒီမှာအောက်ရဲ့အရှိကိုကြည့်လိုက်မနော်နဲ့ခြိပြားပြီးရောက်သွားအောင်နော်အဲ့တော့ဒါလေးကအစိမ့်လေးရမယ်ရှင်အစိမ့်မှာသွဲလို့ရတယ်ရင်းဆိုင်48ထိရမယ်ရှင်
ရင်ဆိုင်48ဒီရမယ်အောက်ကဟာအနောက်မှာ smoking နဲ့ချုပ်ထားတာမို့နော်မှတ်တယ်လားရင်ဆိုင်48ရမယ်သူအနောက်မှာ smoking သရေကျိုးအရှုံလေးတွေပါတယ်ရှင်အခုဝှက်ထားတာလေးကအစိမ့်လေးရမယ်သေးလေးနီညိုလေးရမယ်ရှင်နီညိုလေးကအဝါလေးနဲ့နီညိုဒါလေးကနီညိုလေးပါသူ့ရဲ့ပုံစံလေးကအရှိလေးကဒီလိုလေးသွားတယ်အနောက်ကလေးကဒီလိုလေးသွားတယ်ရှင်တွေ့လား smoking နဲ့အဲ့လိုမျိုးလေးရှုံထားတာနော်မခင်စုလိုက်ကျေးဇူးတင်ပါတယ်မမကြီးကြရင်ဒါလေးတွေအားပေးလို့ရပါတယ်နော်ရင်ဆိုင်48ဆိုတော့သူက46အထိကောင်းကောင်းဝတ်လို့ရမယ်နော်အဲ48သမကွက်တီကြောင့်မွေးနေ46အထိဝတ်လို့ရမယ်ဒါလေးက3000ကအနက်ကလေးပြအခုပဲရောက်ပြီးသွားပြီနော်မမနော်မမေးစင်အောင်သမီးဈေးနဲ့ချိန်ထားလားအနက်ကလေးတစ်ချက်လောက်ပြပြီရောက်ဒါလေးကကြတော့အသားလေးပါရှင်အသားလေးပါပြပေးမယ်နော်မနော်အသားလေးကမနော်သူကလေးအနီရောင်လေးနဲ့ဆက်ထားတာအသားလေးကိုအနီလေးနဲ့ဆက်ထားတာအကုန်လှတယ်သိလားဒါလေးကကြတော့လုံးဝချီအေးသားတွေပါအကုန်လုံးချီအေးသားလေးတွေဒီနှုံးလေးက2000နဲ့3000ပါရှင်ဒါလေးကြည့်ရင်မှတ်ပေးပါဦးနော်။ရဒါလေးက3000ကအနက်ကလေးပါရှင်လူချင်းမမတို့မှတ်ပေးပါဦး။မ3000အနက်ကလေးအနောက်ချမ်းကိုပြပေးမယ်အနောက်ချမ်းကဒီလိုမျိုးအပြည့်အနောက်ချမ်းနော်အဲ့လိုမျိုးအနောက်ချမ်းအရှိရဒီမှာပါရှင်။အောက်နားမှာလည်းတစ်ထက်လမ်းလျှောက်ကောင်းကောင်းလျှောက်လို့ရတယ်ဒီမှာအောက်နားမှာလည်းအတွန်လေးတွန်းနေနော်။ကြည့်ရင်ဒါလေးမှတ်ပေးလိုက်သတိဒါလေးကအမြင်အောင်ပြပေးပါလားအနီလေး။အေးဟုတ်ကဲ့ဒါလေးချိန်တာနေရာဒီမှာ။အဲ့တော့အခုဒီမန်းတော်ဝတ်ထားတာလေးကအစိမ့်လေးရမယ်ဒီမှာအနီညိုလေးရမယ်ရှင်ဒါလေးကြိုက်လားမမတို့ဒါလေးနီညိုလေးနီညိုလေးကအပေါ်ကအဝါလုံးလေးနဲ့လှတယ်တော့ဒါလေးလေးနီညိုကဘာဟာပါလိနီညိုကအဝါဘယောက်သွားလဲအေးဟုတ်တယ်ပဲဒီအလုံးဒီလုံးချပဲအင်းကြီးဒါလေးကြိုက်လားလို့မမကေတီအောင်ဝတ်တာယူမယ်တဲ့ဒါလေးရမယ်နော်မမသူကရင်ဆိုင်48ထိရတယ်ဒါပေမဲ့46သမားထိပဲဝတ်လို့လှမယ်နော်ဒါလေးကဈေးနှုန်းလေးက2300ပါရှင်23အရက်ရှည်တဲ့ကမှအဆင်ပြေမယ်ရှင်သူကဒီမှာကြည့်မနှွယ်နဲ့နော်အောက်ကဒီမှာကြည့်ဒီထိရှည်တယ်နော်အဲ့တော့ဒါလေးကြိုက်ရင်မှန်ပြီပါကာကီရောင်လေးလည်းရှိသေးတယ်ဒါပြီးတာနဲ့မနှွယ်ဟိုကလေးရောင်းဝေးမယ်စီလုံးဝတ်တွေရောင်းဝေးမယ်ဝမ်းဆက်တွေရောင်းဝေးမယ်နော်အကုန်ရောင်းဝေးမယ်နော်အဲ့တော့ဒါလေးကြိုက်လားမမတို့နီညိုလေးဘာလေးဝတ်ပြရမလဲတစ်ချက်ပြောပေးမနှွယ်ရင်36ဝတ်ထားတယ်အမ38ဝတ်လို့ရရင်နော်ဒါ36ဝတ်ထားတာလှလာလေးဒါလေးချစ်စရာလေးနော်ဒါလေးကြိုက်တယ်သူကလူငယ်စမ်းနေဆိုပေမဲ့ဝတ်လို့ရတယ်နော်မမကေတီအောင်ကအနက်ကလေးပြတာယူကအနက်ကလေးနော်မကေတီအောင်ဟုတ်တော့မကေတီအောင်ဘယ်လိုရေးတာတော့ဝတ်တာယူတဲ့ပြတာယူဆိုတော့ဘယ်လိုလုပ်ရမှာမကေတီအောင်တစ်ချက်ပြန်ပြောပေးဝတ်တာယူကဒါသမီးဈေးနှုန်းနေမပြင်ထားဘူးအမှန်ငါတို့ဟုတ်နေပြီအဲသူနားလဲသူများနားမလဲဘူးပေါ့အာမခင်မောင်ဝင်အခုချက်တဲ့အနက်ကလေးပြပေးဦးနဲ့ဟမ်အနက်ရှိနော်ပေးလိုက်ပြီဒါလည်းပေးလိုက်ပြီရင်44ရတာ46ထိဝတ်လို့ရမယ်ဒါ48ဆိုင်နော်46ထိဝတ်လို့ရမယ်ဟိုက50ဆိုင်ကြိုက်တလောက်ဝတ်လို့ရတယ်ကဲအားစင်မနော်ဒီဥစ္စာလေးခဏချွတ်လိုက်မယ်နော်အမတို့နောက်တစ်ယောက်လေးဝတ်ပြလိုက်မယ်ဝတ်ပြပြီးနောက်တစ်မျိုးရောက်ပြီမယ်နော်အမတို့နော်မကြိုက်ရင်နောက်တစ်မျိုးရောက်မယ်မြန်မြန်လေးတော့မယ်ပစ္စည်းတွေအရမ်းများလို့အရှိဘလောက်ရှိလဲတိုင်းပေးမယ်မခဏလေးခေနာလေးပါရှင်ခေနာလေးပါဒါလေးရဲ့အင်ဂျီကဘယ်ရောက်သွားလဲမသိဘူးနော်ဒါလေးရဲ့အပေါ်တက်ကလေးရဲ့နီညိုလေးနီညိုလေးဝတ်ပြရမယ်မမလေးအမကြီးစိတ်ချင်းနေရအရန်ဆက်နော်မမလာမြင့်ရင်46ရတယ်နော်မမရရင်ပြန်ယူပေးမယ်နော်မနော်ရင်ဆိုင်48ထိရှိတယ်နီညိုညိုဝတ်ဒီရရချီရဲ့ကဲဒီမှာအဝါလေးလာပြီကဲဒါနီညိုလေးပါရှင်ကြိုင်ဈေးနှုန်းလေးက2000နဲ့3000ပါစီလုံးဝဆက်လို့ခြင်းနဲ့အမတွေကစောင့်ပေးနော်မနေ့ပြီးရင်ရောင်းပေးမယ်ကဲဒါနီညိုလေး तू အဝါလေးအောက်နားလေးကလှမလှမကြုံနော်ဒါလေးကဲစီလုံးလေးနည်းနည်းယူဝတ်ထားတယ်လေးမဲပေးထားတယ်ပေးထားတယ်ပေးထားပါတယ်ရှင်မမကေတီအောင်ပေးထားပါတယ်လိုက်ဆက်ကလိုလေးပြပေးပါတဲ့လိုက်ဆက်ကမရှိတော့ဘူးဂျင်းကောင်ဝင်ကခဏစောင့်ပေးမမပြပေးမယ်ရော့ဒီမှာဒါလေးကကြတော့အဝါရော့အဝါလေးဒီဟာကနီညိုလေးဒီမှာအဝါလေးရအောင်မရှင်အဝါလေးကိုကြတော့သူကဒီမှာဒီအဝါလေးနဲ့တွဲထားတာအနက်ခံလေးနဲ့နော်သူကဒီလိုမျိုးလေးပါရှင်အရှိကြီးပါဒီအရှိလေးကိုတိုက်ပေးမယ်နော်ခဏလေးအဲ့တော့ဒီမှာဒါဆိုရင်အဝါဒီဇိုင်းလေးပါရှင်လိုချင်မှန်ပေးလို့ရတယ်ဈေးနှုန်းလေးက2000နဲ့3000အဝါရမယ်အသားရောင်ရအောင်မယ်အသားရောင်ကြတော့ဒီမှာအနီလေးနဲ့ဆက်ထားတာအသားရောင်ကဒီလိုအနီလေးနဲ့နော်အနီလုံးလေးနဲ့ရှင်ဒါလေးကြိုက်တယ်ဆိုရင်မှတ်ပေးလို့ရတယ်နော်အနက်လေးပြပေးပါမခင်ပါဘူးအနက်လေးကဘယ်အနက်လေးကိုပြခိုင်းတာခုနအနက်
မခင်မဝင်အနက်လေးပြပေးပါဆိုဘယ်ဟာလဲဟင်အဝါယူဆိုတော့အဝါခဏနေအဝါပဲမာဒီမှာမတ်မတက်ဘူးဒီမှာနီညိုလေးမနဝထာနီညိုလေးရှင်ကဲကြိုက်ရင်တစ်ချက်မှတ်ပေးရင်ဆိုင်က48ထိရတယ်ဒီမှာတော့အနောက်မှာတည့်ရေချိုးအရှုံနေဒီဥစ္စာလေးကိုလေမစ်စီပုံစံလေးတထဲတဲ့ဝတ်လဲလှရနော်သူတထဲချင်းလဲဝုတ်လို့လှတယ်ရှင်တကယ်ကြိုက်တယ်ဆိုပြောပြီ23ကတော့အယမ်းတန်ပဲအယမ်းတန်ပဲကိုကဝချုပ်ဝင်အောင်မရဘူးကဲအဲ့ဆိုနောက်တစ်မျိုးပြမယ်ရင်90ရင်90တွေပါမယ်နော်မတို့နော်1 set တွေပါမယ်ရှင်မခင်မဝင်ချိတ်လိုက်တဲ့အနက်တဲ့ချိတ်လိုက်တဲ့အနက်တဲ့ပေးပါအောင်သမီးဗမာလည်းချိတ်လိုက်တဲ့အနက်တယောက်နဲ့ကောင်းဝိုင်းတော့ငါတော့ခုနကတော့ပြသလာတယ်ဟာဟာအနက်လေးပြပြီကဲပြပြီရှင်ပြပြီရှင်ဒါလေး3000အတိပါနော်အရှိတိုင်းပေးလိုက်ပါအောင်သမီးရယ်ကဲဒီမှာကဲဒီမှာပါရှင်အနက်ကလေးဒီမှာပါရှင်ကဲဝတ်ပြလိုက်ပါပြီရှင်မမရေ तू ကဂျိုးလေးတစ်ချောင်းပါမယ်ရှင်ဒီရဲ့ဂျိုးကဗမာရောက်သွားပြီလားဒီရဲ့ဂျိုးလေးသမီးလေးဂျိုးလေးအဲဒီမှာဂျိုးလေးပါမယ်ရွှေဆိုင်ရဲ့နီးညိုယူမယ်တဲ့ဟုတ်ကဲ့ပါရှင်ကဲဆောင်ပေးပါရှင်မနဲ့အလှည့်ကြရင်ရောင်းပေးပါမယ်မကြီးနော်ဒိုင်ယနာယင်းနဲ့မင်္ဂလာပါရှင်ရွှေဆိုင်ရဲ့နီညိုတဲ့ခုနကချွတ်လိုက်တဲ့နီညိုလေးဈေးနှုန်းလေးက2300မမခင်မဝင်ကဘယ်ဟာယူမှာလဲဒီအနက်လေးလားဒီအနက်လေးပေးလိုက်ပြီနော်မမဒါလေးက3000ပါရှင်ကြိုက်ရင်ယူပေးပါအောင်နော်ကဲဒီမှာအနက်လေးရောင်းမယ်ကြိုက်တဲ့လူယူပေးအဲဆိုမနဲ့ဒီကလေကာကီရောင်လေးဝတ်ပြပေးမယ်ကာကီရောင်လေးဘယ်လောက်လာလဲဆိုဝတ်ပြပေးမယ်နော်ဒါလေးကတော့လိုချင်မှာပေးနော်မနဲ့လိုချင်အခုရောင်းမယ်အယောင်နေရောင်းမယ်သူထဲကလေနော်แกขนาดนี้ตะมี่ตู้อั้วเล่ตู้ชาไปเนาะจ้ะดียางเล่ยางไปมั้ยกากียางเล่ยางซั้นเล่โบซั้นๆเล่ยินไซก็48 46ที่โบเลยได้เนาะจ้ะฟิชเนี่ยอันเนกก็3000กันเนาะมันน่ะ3000กันไปทํามั้ยถ้าก็23มาสิอม่ารู้มันน่ะเอาละยีไปบ่เนาะถ้าเล่อยู่มาสู23รู้เปียวไปเนาะโหอันเนกเนี่ยยิง90เนาะแกดิมาบ่สิตัวอันนั้นมาสมอกินได้ป่ะล่ะอะไรမျိုးนี่วีอยู่อันนั้นก็หอดแต่3000นะเนาะมาเนาะย่ะดาลิหุบปะมั้ยสิดาลิหลุจินแม่ไปดาลิอ่ะอย่างนี้ชิดเสียเลยอะยังชิดบ่กลางโบสันซอเลยแกดาลิจ่ายแม่ไปป่ะซีนุ้งเลยอ่ะ23ยีไซก็48 46ตมาที่หุบเลยอ่ะมั้ยเนาะแกฉิเนเนหลอกเสียไปป่ะงั้นสิบิวาลิมาซอให้มันหน่อยอสินบิวาเนาะแกย่ะมาป่ะสิป่ะนี่ยอเวแกดาลิอยู่มาซิบอกพี่อาชีต้ายไปไล่ป่าวซองาตะมี้เอ๋งาตะมี้อ่ะไม่จ้างไม่จ้างดาหมอตูแลไม่อ้าดาแกไอ้ดอดาลิอยู่มาเตลิบอกไปบาชิงอย่างนี้จังยินไซ48 46ที่วิเนาะ48ตะมาดอไม่วิเนี่ย46ที่วิเลยได้ชิงแกเจตุติมาเด้มะมาญีมาลิเจตุยันติมาเด้ชิงมะเนี่ยยาวนาลิจ่ายแลอ้าไปป่าวเนาะตูอ่ะเล็ดอาชีลิบาชิงมะจุ๊กเล็ดคลีอ่ะเลยชิดเสียลิดีไซน์ซันๆลิดีไซนเนอร์จุ๊กคลีบาဒါလေးကအေးပါလေရှင်တစ်ထဲလုံးအေးနေအောင်မချီအေးသားလေးကဲကြိုက်ရင်ဒါလေးမှန်ပြီအရှိလားအရှိ52မမအရှိ51ပါရှင်ဇင်းလုံးလေးက2300ပါရှင်ဘိုးဆန်ဆန်လေးကြိုက်ရင်ဒီရောင်လေးယူနော်တိမ့်တိမ့်တန်စင်ညိုယူတဲ့ဒါလေးပေးလိုက်မယ်ဇေးလေးနော်မမကေခိုင်ရမယ်ရှင်ကဲယူမဲ့အသေးလေးမှန်ပေးပါအောင်ရှင်တကယ်လို့များအမားတို့ကလေ9ပြီလောက်ကလေးပဲရှိတယ်ဆိုရင်နဒီကအနက်ကဇင်းလုံးရေးပေးကြမအောင်နော်ဒါဆို23ကိုအနက်ဆို3000သုံးလို့ရေးပေးလို့ရတယ်နှစ်သုံးလို့ရေးပေးလို့ရကျွန်မသဘောပေါက်တယ်ต้องส่วน3000นําไปไล่มั้ยเนาะงาเกไข่ดาลิยะมั้ยสิอะยัดชื่อแต่อำมาริยะอะยัดปู่แต่อำมาริยะวิชินโลชินยินเลยดีอ่องน้าก็เปลี่ยนแผ่ไปတော့เนาะดีโลမျိုးนี้เปลี่ยนตีนมายามั้ยเนาะอะไรမျိုးไม่ตีนจินโลชินยินอะไรမျိုးไม่ตีนจินไลน์เล็กๆฉုတ်ไข่ไล่เนาะนาทีอะนักก็3000ไปไล่มั้ยเนาะมาเนาะแกมันนั้นกากีเด้กากีเนี่ยอะยัดปုံสันมั้ยเนาะปုံสันมั้ยเกไข่กากีมันนั้นกากีแกอยู่ไปบ่าวมันย้องเสียดิมาลูกบ่าอำมาริဒါလေးကအခုလူမစုံသေးဘူးဆိုလို့ရှိရင်မနဲ့လိုက်ရဲ့အလဲလောက်မှာတစ်ချက်ပြန်ကြော့ပေးပါမယ်နော်ဒါမှမဟုတ်ရင်မနဲ့ဖြတ်မှာပြန်ရောင်းပေးမယ်နော်မမတို့လူချင်းတဲ့တဲ့မစင်ကြမှာလာမှာလို့ရတယ်နော်ကဲကြိုက်ရင်မှတ်ပေးပါနဒီကအနက်တဲ့အနက်3000နဲ့ပေးထားတယ်နော်မရှိအောင်ရေးပေးပါအရှိပြပေးထားပါတယ်နော်အရှိပြပေးထားပါတယ်အရှိကတော်တော်ရှည်နေလို့ပါနော်စီလုံးဝန်းဆက်တွေပါမယ်မမပါမယ်နော်မနေ့ကမရောင်းရသေးတာကြီးပါမယ်နရီယာ23အနက်တဲ့သမီးရဲ့23အနက်တဲ့အနက်ကခေါင်းကဒါဝတ်ပြသွားလားဟုတ်ဘူးဟုတ်တာအော်အနက်အနက်ကလီမ23နဲ့မှာနရီအနက်မရှိဘူးနော်စောင်းဦးရကာကီးရဲ့ရုပ်စာပဲရမယ်အစိမ့်လေအစိမ့်အစိမ့်အစိမ့်တော့မှာနော်ဒါကိုအစိမ့်လို့ခေါ်လားအမမနရီအစိမ့်အစိမ့်အနက်မဟုတ်ဘူးသူကအိန္ဒိယအစိမ့်လေး
မင်းကျိုးသူ့ဒီလိုနဲ့သူစိတ်နော်အင်းကြီးကအစိမ့်လေးရှင်စောင်းဝေကကီလေးရတယ်နော်မနဲ့နောက်ခရမ်းလေးဝတ်ပြအောင်မဒီထဲမှာခရမ်းလေးလည်းပါသေးအကုန်လှတာအယောင်လေးတွေရအဝါလည်းပါတယ်ဟိုမှာအဝါညီညိုနဲ့အဝါနဲ့ရဒီမှာအစိမ့်လေးရှင်ဒါအစိမ့်မှာအနက်နဲ့အဲ့လိုဆက်ထားတာဒီမှာတွေ့လားဒါလေးကအစိမ့်ခေါ်ပါတယ်မနဲ့ဒီပြန်မှန်ပေးအစိမ့်ဝါမှလို့ရအဝါဒီမှာညီညိုနဲ့အဝါနဲ့ဟုတ်လားဒါလားအမကြီးအဝါမပါဘူးတဲ့အမတို့ရဲ့တစ်ချက်ပြောပြီးဒီအဝါလားဒီအဝါဆိုတာညီညိုညီညိုနဲ့ဆက်ထားတာအဝါနော်ညီညိုလေးနဲ့ဆက်ထားတာနော်တစ်ချက်ပြန်ပြောပြီးနော်အမတို့နော်မသေးချင်မတော့ပြန်ဝတ်ခိုင်းပြီးပြန်ဝတ်ပြပေးမယ်နော်အမနော်အခုကကာကီရောင်လေးဟုတ်တယ်ခရမ်းလေးဝတ်ပြအောင်အမတို့နော်ခရမ်းလေးကာကီရောင်လေးလိုချင်လည်းမှတ်ပေးလိုက်ရတယ်ဒါကလေရင်ဆိုင်က48ရှိတယ်46ထိဝတ်လိုက်ရတယ်နော်နဒီယအစိမ့်ဟုတ်ပြီနဒီယအစိမ့်လေးအစိမ့်စိမ့်ဒီအစိမ့်ကိုပြောတာ။ baby wife နော်တယ်လီနော်။ကဲရော့ယူမဲ့တယ်လီပြောပြီးကာကီရောင်မနဲ့လည်းကြိုက်တယ်ရှင်။ကဲရော့ဒီမှာခရမ်းလေးဝတ်ပြမယ်ရှင်။အဝါကအနက်နဲ့ဆက်တာလေးတဲ့ဇူလိုင်ကြီးက။အဝါဟုတ်တယ်အနက်နဲ့ဆက်တာ။ဟုတ်တယ်ဟုတ်တယ်ပေးလိုက်ပြီနော်မနော်။ပေးလိုက်ပြီရှင်။ကဲဒီမှာခရမ်းလေးလာပြီရှင်။ဇင်းနှုတ်လေးက2,300ပါ။ဒီဇိုင်နာချုပ်ပါ။ချီအေးသား 100% cotton ။အပေါ်ထက်ကောအတွင်းကောင်နော်။ကဲကြိုက်တယ်ဆိုဒါလေးမှန်ပေးပါအောင်ရှင်။ကြိုင်ယူပေးပါခရမ်းလေးပါနော်ဒါလေးကခရမ်းလုံးမှန်ပေးပါကဲကြိုင်မှန်ပေးပါအောင်ရှင်မနဲ့ရောင်းစရာဒီနေ့များလို့ပါမမတို့မြန်မြန်လေးတော့ပါမယ်ကဲဒါလေးခရမ်းပါရှင်ကဲအရှိလေးလည်းပြပေးထားပါတယ်မမတို့ရေအရှိလေးလည်းပြပေးထားပါတယ်နော်ပြီးမှမတိလိုက်ရလို့ဖြစ်မှာဆိုရှေ့ပါတယ်ရှေ့ပါတယ်နော် तू ကဘလောက်ထိရှိလဲဆိုတော့သူကလေ5ဘီ4လောက်5ဘီ6လောက်ဝတ်အဲ့ဒီထိကိုဝတ်လို့ရပါတယ်နော်ကဲကြိုက်ရင်မှတ်ပေးပါအောင်ရှင်ခရမ်းလေးပါနော်ဒါလေးကခရမ်းပါရှင်အဲ့ဆိုရင်လိုချင်တဲ့အမတွေကမှတ်ပေးလိုက်တော့နော်အယောင်ကတော့အဲ့ဒါအမတို့အယောင်လေးတွေဝတ်ပြရတယ်အသားအယောင်လေးနဲ့အနီးနဲ့ဆက်တာရှိသေးတယ်ကြည့်ချင်းပြောပေးအသားနဲ့အနီးနဲ့ဆက်တာဟုတ်တယ်နောက်တစ်မျိုးပြလိုက်မယ်ပစ္စည်းမရှိတဲ့ဟာလို့မြန်မြန်ပြလိုက်မယ်နော်လူနေတုံးလေးကဲရော့ကဲအဲ့ဒါလေးတည်းပြန်ခောက်မယ်ကဲဒါလေးကတွဲပဲရှိတယ်မနဲ့မနော်ဒါလေးတွဲပဲရှိတယ်လိုချင်တဲ့အမတွေရသွားအောင်ကဲဒါလေးရောင်းမိမယ်နော်စီလွန်ကြိုက်တဲ့အမတွေအတွက်စိုက်ကြည့်ใส่จี้บ่าอย่างนี้ป่ะมั้ยตะหยองสีป่ะมาหมดตะหยองสีป่ะมาชี้อ่ะมาไม่ผีจริงแหละไอ้ซี้ไล่ไปไปไอ้ซี้ไล่ไปล่ะบ้ามีเนี่ยเอ็งจี้วันเสร็จป่ะရှင်ตะบี้ดาลีตะเช็ดป่ะไปล่ะชี้อ่ะชี้อ่ะป่ะบ่าโอ้ใส่จี้ใส่จี้ได้ยิน50ที่ยามมั้ยเนาะยิน50ปองป่ะ80 180ที่ยามมั้ยดาลีอ่ะตะเช็ดป่ะตะเช็ดป่ะบ่าဒါလေးက5,900နဲ့500 6,000မထားပါတော့6,000ပြောရမှာစိုးလို့5,900နဲ့500ကဲလိုချင်ရင်ဆိုင်ကတည်းက48 46 48 50ဝင်ဝင်လိုက်ရမယ်5,900နဲ့500ပါရှင့်59,500ကဲကြိုက်တယ်ဆိုဒါလေးကမှန်လို့ရပြီရှင်ဒီအယောင်လေးကအနည်းတစ်ယောက်စီပဲရမယ်ပစ္စည်းမရှိဘူးဒါလေးကနော်အနက်နဲ့အနီနဲ့ဆက်ထားတာရယ်အပြာကဘာလဲအောက်ကဘောင်းမီအပြာဒီကော်လန်အပြာအတိုင်းပဲကော်လန်အတိုင်းပဲဘောင်းမီရထွက်မယ်ဒါလေးကအပြာ59,500အပြာလေးရမယ်ရှင်ဘောင်းမီပြာလေးနဲ့ညီညိုလေးရမယ်ရှင်တစ်ထက်စီပဲရမယ်စိုက်ကြည့်ပါရှင်အိုဘာသမားရပါမယ်နော်ညီညိုဘောင်းမီရညီညိုလေးရပန်းလေးရဒါပဲရမယ်ရှင်အဲခဏလေးရှင်ခဏလေးပါပြပြီးသားအောင်မနော်ပြန်ပြန်မပြခိုင်းပါနဲ့နော်အမတို့လိုချင်တဲ့ဆိုရင်ကျမလိုက်ကလေးပြန်ကြည့်လိုက်ပြန်ကြည့်ပြီးတော့မက်ဆန်ဂျာမှာသွားမှာမနေ့ပြန်တက်လိုက်ရှိပါအောင်မရှင်နောက်ရက်ဒီမှာတော့ကျမတို့ကလေအဲအင်္ဂါဘုတ်တဟူไลค์ก็เอาไปตั้วတော့มั้ยเนาะအင်္ဂါပုတ်တုံးตั้วมั้ยจาซาบรีตောက်จานะมั้ยสนิทนึงนี่เปลี่ยนตัดมั้ยရှင်มันน่ะรู้ดีไลค์เนี่ยดีไลค์ပြီးตั้วရင်အဲ့လိုပြန်စတော့มั้ยเนาะแปปั้นလေးပါရှင်ปั้นလေးอ่ะဘောင်းမီอ่ะปั้นอย่างလေးရှင်เนาะใส่ကြဆိုရင်မှတ်ပြီးပါ5,900နဲ့500ပါရှင်လိမ်မော်อย่างလေးရပါမယ်ရှင်ဘောင်းမီอ่ะလိမ်မော်อย่างလေးပါရှင်ใส่တယ်ဆိုဒါလေးမှတ်ပြီးလေးရတယ်เนาะအဲ့တော့ซูซูชิမရှိဘူးล่ะအဲ့ဒါလေးซูซูชิလိုချင်တာစီလွန်ဝမ်းဆက်တွေเนาะใส่တယ်ဆိုဒါလေးမှတ်ပြီးရှင်ปั้นอยู่ဖြစ်เสียလीเนาะปั้นလေးอ่ะยังตั่นပဲไลฟ์ปิงอ่ะไม่ย่าတော့တယ်လီမမမယ်ဒီဝိုင်းကြီးမရတော့ပန်းလေးပေးလိုက်ပါသမီးမမမယ်ဒီဝိုင်းအပြအရင်ရမယ်ရှင်ကဲဒီမှာပါရှင်အပြအရင်လေးရပါမယ်လှတယ်ဘောင်းမီအပြအရင်လေးလိမ်မော်တောက်တောက်ကလေးဘောင်းမီလိမ်မော်လေးနဲ့เนาะလှတယ်ဂျာလေးတွေပြောဒီမှာညင်ညိုလေးရအောင်ပါရှင်ဝတ်ထားတာအနက်ကလေးကြက်ရင်59,500အမလို့လိုချင်တဲ့အယောင်လေးမနဲ့ဝတ်ခိုင်းပေးလို့ရတယ်เนา
ီမှာဘောင်းမရအမဲလေးနဲ့တန်တယ်လေးဝမ်းဆက်တစုံလုံးမှာ6000မှတ်ထားပါတော့အရန်တန်တယ်ဒါတန်တာပဲအခုကဘာကင်လိုက်ကင်လိုက်တင်းကြော်နေတာလေနော်ဝီယူနေဝီယူအနေမမထေးရမယ်အဲငါမိုက်ဝယ်မဝယ်ပါမလားလို့ငါမိုက်ငြိမ်ပြီးကြည်နာငါမိုက်ငြိမ်ပြီးကြည်နာနော်မထေးပေးလိုက်ပြီလိမ်မော်လေးဝတ်ပြမယ်နော်လိမ်မော်လေးကဲလိမ်မော်လေးဝတ်မယ်ရှင်သူများနဲ့ဆန်းဆန်းလေးမထေလိမ်မော်ပါယူရမှာမထေရှာပါလိမို့လို့ပစ္စည်းကမရှိတော့မရှိတော့လိမ်မော်ရောင်လေးကဲကြိုင်မှန်ပြီလိမ်မော်လေးရမယ်ရှင်အပြာလေးရမယ်နီညိုလေးရမယ်ရှင်ဒီကအပြာလေးအပြာလေးရမယ်ရှင်နီညိုရမယ်ရှင်နေနေလိမ်မော်လေးရမယ်ရှင်အပြာလေးရမယ်ရှင်အပြာလေးလည်းအစမ်းလေးသူကအကုန်လှတယ်အစမ်းလေးတွေအယောင်စမ်းလေးတွေစိုက်ကြီးတွေရမယ်နော်စီလုံးနေနော် BKK မိတ်ကိုစီလုံးကဲအပြာလေးဝတ်ပြမယ်နော်အပြာလေးမဟုတ်ဘူးအမတို့ကြောက်မယ်ထင်တဲ့အယောင်တွေကအခုကလုံးဝ crazy ယောင်တွေဖြစ်နေနော်မမတွေကပေးပြီးသွားပြီနော်အပြာလေးนิญโญเล่จั่นดีเนาะอปายนิญโญเย่เป็ดจั่นเนาะเดโลจินပြောပြပါအောင်ရှင်ကဲလိုင်ဖုံးသက်အဲလေးကျေးဇူးပါရှင်ကဲအပြာလေးယူမဲ့အဲလေးမှတ်မအောင်အပြာအပြာကဲအပြာလေးလှနေရောပဲအပြာလေးမမထေယူရမှာအပြာလေးပါရှားပါလေးမို့လို့ဒီပစ္စည်းอ่ะကဲအပြာយ៉ាងလေးရှင်ကြိုင်မှတ်ပြပါအောင်ရှင်ကြိုင်မှတ်ပြပါအောင်စိုက်ကြီးကြီးအကြီးကြီးပဲဘောင်းပြီလေအကြီးကြီးပဲမကြည့်ပါဘူးလေအကြီးကြီးပဲမတွေ့လားတောင်ထွက်လို့ရဘလောက်ကြီးလဲဆိုလောက်ကြီးလဲဆိုနီညိုလေးရမယ်အပြာလေးရမယ်နော်ကြိုင်ဒါလေးမှန်ပြီနော်ကဲအဲ့တော့ဒါလေးချိတ်လိုက်တော့မနော်ဘာလို့လဲဆိုဒီစီလွန်ကြိုက်တဲ့အမတွေမတက်လာသေးလို့ဖျားလို့ညားလို့ငိန်နေရတာမမခင်စုလိုက်မငိန်နဲ့မငိန်နေယောဂပို့တိုးသွားလိမ့်မယ်မနော်လိုချင်တာဝယ်ပလိုက်အဲ့ဒါမှပျောက်သွားမှာမနော်ဆိုနေမကောင်းခြင်းဆိုလို့ဖြင့် shopping ထွက်တာအရင်တော့ဆိုသိလားအခုမှမထွက်နိုင်တော့လားခုမကိုရောင်းနေတာမဟုတ်လို့ဈေးနှုန်းလေး9,500ရှင်ကြိုင်မှတ်ပြီပါနောက်ဆုတ်ပြအောင်လုံးပြီကွာလူစိုးကဲနောက်တရံဝတ်ပြီးနောက်ဆုတ်လိုက်ပြန်ဟဟလားနော်နောက်တရံဝတ်ပြီးတော့နောက်ဆုတ်ပြမယ်ညီညိုလေးဝတ်ပြီးတော့နောက်ဆုတ်ပြမယ်နော်ဖိုတိုရိုက်အရန်ကရှယ်ပဲ TikTok ဆော့တဲ့အမလေးဆိုမိုက်တယ်ကဲလှလိုက်တာညီညိုလေးဒူးမပြီးယူပြစ်မယ်ကွာဒူးမမပြီးယူပြစ်လိုက်မယ်ကွာဒီလောက်လှတာလေးပစ္စည်းတောင်မရှိရှားပါးလေးนีญูเลยีนสกัดยามมาเนาะดินี่ฮะยีนจักกะเลยยามมาอปอชุบบัวเลยยามมาแกดิมานีญูเลยยูแม่อะเตะดิแม่บีบาวရှင်ดีไลบีมะนะเพียงไลบีซ้อแล้วရှင်มะนะรูดิกาอิงกาปุ๊ดตะฮูไลชิบามั้ยจาตาปริตอกจานาบีสนิทตะนุงนี่ตะบามั้ยเนาะอะไรမျိုးยาวเนาะบามั้ยရှင်2ရက်ช้า2ရက်ตัดเนาะแกတဲ့နဲ့တည့်ရပဲနားဟာမဟုတ်တော့ဘူးဟာခေါင်းညင်ကအောက်ကမဟုတ်တော့ဘူးအဲ့ဒါဆိုမဖြစ်သေးပါဘူးဟာစိတ်ညစ်ပါတယ်မရဘူးညီညိုလေးယူမယ်နော်ဟာမဟုတ်သေးပါဘူးငါဖြစ်ချင်တာတွေပဲပြောတာမရသေးဘူးမရသေးဘူးမရသေးဘူးမဟုတ်ဘူးအော်ခတ်တာပဲဟာကိုတရားခဲလို့လို့လည်းမရအောင်အပြာလေးကဘာလို့မယူကြရပြောပြာလေးကအပြာလေးကဘာကိစ္စမယူကြလဲမလာဘူးထင်လို့လားအပြာလေးကဘာလို့မယူရတော့လို့အပြာလေးချိတ်လိုက်တော့သမီးလေးအပြာလေးတောက်လာတာမယူဘူးကျန်မရှာလေးမှာလေးကောဂျင်းပေါင်းပြီးအဖြူလေးလိုချင်လို့မနှွယ်ရေးတယ်ဟေးသူများဝင်ရင်ကုန်လိုချင်တာပဲလူစိုးတွေချဲမေအသေးလေးမရှိတော့ဘူးဒီပစ္စည်းကနော်ဘန်ကောက်မှာကိုမရှိတော့ဘူးရတယောက်ပဲရမယ်တယောက်ပဲရမယ်ဂျင်းပေါင်းပြီးအဖြူလေးလိုချင်ရှာပေးမယ်မနှက်ပြန်လိုက်မှာကြည့်အသေးလေးဂျင်းပေါင်းပြီးစိုက်ကြည့်လေးအတူအတူလေးကိုနော်အပြာလေးမယူကြဘူးဘာလို့မယူလဲပြာအပြာလေးဒါကအဲလိဇဘတ်ဘုရင်မကြီးဝတ်တဲ့အရာဒီအရာကနော်ကဲဒီမှာမိုက်နေရပဲဒီအရာလေးလေရန်ကုန်မြို့ကပါရှင်ဘယ်မြို့ကလဲရန်ကုန်မြို့ကနော်ကဲဒီမှာဒါလေးရမယ်ပြာလေးနီညိုကုံသွားပြီမမအပြာလေးတစ်ယောက်မှကြံမယ်ရှင်ဥသူရမယ်ရှင်အပြာလေးကနော်မာဒီမှာကဲကြဲ့မှန်ပြီကဲအဲ့လေးကခဏခောက်ဝေးလိုက်တော့ခဏခောက်လိုက်အသက်လေးချမ်းမေးမရှိဘူးပစ္စည်းမရှိဘူးအပြာလေးယူပြပါလေဆိုမှပေါင်190တော်တယ်မတော်တယ်နော် तू ကစိုက်ကြီးစိုက်ကြီးညမရရင်လည်းပေါင်190
အာဘာမှမရှိတော့ဘူးအသေးလေးချက်မေးအပြားလေးတရားမကြံတော့တယ်အဲအရှိပါမနဲ့တဲ့ဖာလာလေးရှာပေးရှာပေးနော်တဲ့ဘယ်ဟာလေးလဲသေးမနဲ့လည်းမသိပါလားအသေးလေးရေနောက်ကရှိတာလည်းခါဝင်တဲ့ဒေါနာအနဲ့နီယောကနှစ်ထပ်လားတဲ့ဟုတ်ကဲ့တွဲရက်ဒီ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 ပါရှင်ကဲနောက်တစ်မျိုးရောင်းမယ်အမဝမ်းဆက်ဟိုဝမ်းဆက်အကြီးရောင်းလိုက်မယ်အရင်ဆုံးနော်ဝမ်းဆက်အကြီးပြီးသွားရင်ဟိုဖောင်းကြလေးတွေရောင်းမယ်ခဏလေးပါနော်မမတို့ဖောင်းမရအဖြူလေးပွေထားတော့အကုန်ပေးကုန်မှာစိုးတစ်ခါကြည့်ကလေးရောက်မယ်နော်မင်းတို့ကညီညွတ်မရပါဘူးဒါလေးရောက်ပြီမင်းကြိုင်ဒါလေးမှန်ပေးလို့ရတယ်အပြာကြီးကဲခဏစောင့်အပြာပြယူပါသေးရဲ့ယူပါယူပါလောက်လာလာနော်ပြီးရောက်မယ်ပြီးနှစ်ထပ်တရောက်မယ်သမီးစီလုံးနှစ်ထပ်ရှာထားပြီကဲဒါရောက်မယ်ရှင်ဒီနေ့ကတော့လေစတားမင်းမီမှားရရလာတယ်စတားမင်းမီဘာတွေမှားလဲသေးလေးနှစ်ထည့်ရတယ်တဲ့နော်ရေစကတ်အရှိအရှိရေစကတ်အရှိရောင်းပြီမင်းနော်ခဏစစိုက်တယ်နဲ့မဟုတ်လို့ဒါလေးစိုက်တယ်နဲ့ဆိုမနဲ့သိရောင်းညင်တာမဟုတ်ဘူးချင်းမောင်မီတဲ့အဖြူအရှိပြောတာပါမရှိဘူးတဲ့လေးချင်းမောင်မီအဖြူအရှိမရှိဘူးရှင်ဒီပုံလေးဒီပုံလေးရောင်းပြီမင်းသူ့ဝါလေးတစ်ထဲလုံးဝါချီတာဒါဝါချီတာမဟုတ်ဘူးအဲ့ဒါလေးဒါဝါချီတာမဟုတ်ဘူးဒါမှအေးတဲ့အသားလေးအေးနေရောပဲနော်အပြာယူမဲတော့ဝေဝေရဒါလေးက20နှစ်အသက်လေး20နှစ်ဒါပြောတာဒါပြောတာနော်20နှစ်လေးထည့်ပြီသေးလေးအပြာချင်းမမဆိုလို့ဒါလေးဆိုရင်20နှစ်ဈေးနှုန်းလေးက2000နဲ့2000ဒီမှာပါသမီးလေးမဟုတ်ဈေးမမဆိုလို့တစ်ချက်ကြည့်ပြီးဟုတ်တယ်20နှစ်နော်ဟုတ်တယ်ရင်ဆက်က46ဒါရင်46ပါခါတိုင်းထွက်တာရင်50ပါရှင်ဒါလေးရင်46ကြိုက်တယ်ဆိုရင်မှတ်ပေးလို့ရတယ်ရှင်ဒီလိုမျိုးလေးနော်အဲဒီမှာပါရှင်သူကတစ်ထဲလုံးခြိတာဘောင်းမီလည်းခြိတာအင်ဂျီလည်းခြိတာအေးယူသားမဟုတ်ဘူးဒါခြိတာတယ်ဟုတ်ခါ48ရင်ဆိုင်က46ခါ48မရွှေပြေးရမယ်အပြာလေးရောင်းနေပြမယ်လေအေးကောင်းရောငါရောင်းနေမှာပေးမယ်နဲ့158ရင်က58ပြဒီမှာခယံလေးခုဝိတာနတ်ပြာလေးနော်ဒီမှာခယံလေးအကုန်လှတာမကြည့်ခယံလေးလှလိုက်တဲ့ခယံပြဒါလေးကကြတော့နီညိုလေးကိုအနက်နဲ့ဆက်မယ်နီညိုနဲ့အနက်နဲ့မပေါင်းမရအနက်ပေါင်းပြီးအောက်ပြားပြပြီအိုးရောင်းကြယူရင်အဲ့လိုစိစိဆော့ဆော့ရွေးယူကြနော်မနာရှိမှာအထယ်ဝင်တော့အဲ့လိုမျိုးတော့ရောက်ကြယူရင်အဲ့လိုစီးစီးဆက်ဆက်နော်စစ်ပြီးတော့မှယူကြနော်ဂျူလက်ဂရောင်းဝတ်ယူတဲ့ကဲနက်ပြလေးစီလုံးနှစ်ထပ်ပြမယ်ခဏဆက်ဝင်မမနော်မမခင်ဆွေထုကလည်းအပြရသေးလားရသေးတယ်ဂျူလက်ဂရောင်းရတယ်မမခင်ဆွေထုရတယ်ရင်းဆိုင်42ဝတ်လို့ရတယ်လေဒီမှာရင်36ခလေးကဝတ်ထားတယ်မကြည့်ဘူးမကြည့်ဘူးဘာနာစီးတောက်ခလေးကဝတ်ထားတာခန်းသီးဆန်လောက်ခလေးကဝတ်ထားတာကဲရပဲနော်အပြကဲနောက်တရံဝတ်ပြပေးမယ်အယောင်นี่ส่งနေတာပဲเนาะတယောက်မဟုတ်ပြတာအနောက်ကလိုက်မမိဘူးခယံမင်းမြင့်သူကအနက်ကလေးရဒီကမန်းစားခဲ့တဲ့ချရာတဲ့သူဟာမြင့်မြင့်သူကအနက်တဲ့ဘောင်းမီအနက်เนาะဘောင်းမီအနက်တစင်ရခုဝေးအပြရရသေးလားရသေးတယ်မတစင်ရရတယ်ကုံဝါးပြီထင်တယ်အပြအပြကုံဝါးပြီเนาะညိုကဲဒီမှာခယံလေးယူပေးအောင်ရှင်ညိုယူတဲ့နှက်ပြမယူတဲ့ကဲနှက်ပြမယူတဲ့ပြန်ထုတ်ပေးလိုက်အပြာအေးထုံးပေးလိုက်မအေးထုံးအပြာရမယ်ဟုတ်ပြီမမခင်ဆွေထူးအရာကမမဟိုမှာပြောမဆောမလားနက်ပြကုံသွားပြီခယံဒီမှာခယံဝဝကြိုင်းနဲ့ခယံမဝဝကြိုင်းခယံရမယ်ရှင်အနီကျူလက်ကောင်ကအနီနီညိုပေးမယ်နော်နက်ပြပြန်ထုတ်ပေးမယ်နီညိုကဓာနော်နီညိုကဓာနော်အနီကျူလက်ကောင်ဟောအရာလားနီညိုအဲ့ဆိုဒါကဘယ်လိုပြောရမှာလဲဒါအနက်တဲ့ကဲဒါအနက်လို့ပြောမယ်နော်စောင်းဦးရအစိမ့်ယူတဲ့နှင်းချယ်ဒီအနက်တဲ့ကဲအနက်ဒါအနက်တဲ့ဘောင်းမီကအနက်မို့လို့ဒါနီညိုအနီကျူလက်ကောင်နီညိုနော်ဒါပေးလိုက်ပြီဤခင်ခယံအကုန်ဝတ်ပြပေးမယ်နော်ကြိုက်မယူဤခင်ခယံရမယ်ရှင်ဈေးနှုန်းလေး2000တထယ်လုံးကခြိသားဟုတ်ပြီမမခင်ဆွေပြည့်မှန်းပေးပါနော်ခိုင်လေးခယံခိုင်လေးခယံဟေးအနက်ဒီကိုင်းနေခိုင်လေးခယံစတားမိမယ်ခယံကြက်ခယံကဆက်မှန်းလို့ရတယ်ကျူလက်ကောင်အနက်တယ်နော်ကျူလက်ကောင်အနက်တယ်နီညိုမဟုတ်ဘူးပြန်ထုတ်ကျူလက်ကောင်ကြက်ရော့ခယံဒါလေးကခယံနော်ပေးသမီးလေးအန်ဒီလေးအဝါလေးပေးလိုက်အဝါလေးဝတ်လိုက်ဟယ်လိုမင်းကြီးလားကဲအဝါဝတ်မယ်ရှင်ပေးလိုက်ပြီပေးလိုက်ပြီရှင်ကဲဒါလေးကအဝါလေးပါရှင်ရွှေဝါရောင်လေးပါရှင်
ตัวอกงลงฉีดาบ่เนาะคาไรลาดาเนี่ยเออยู่ดาดิบ่าดาฉีดาดิบ่าสิแกดิมาบ่าสิแอมลุขยันไปละแกอวาดิบ่าขยันไปไล่ดอกแกขยันกงว่าบ่าบิมะมะตะซินไคไม่อยากท้าอุเทนเนี่ยตะซินไคไปล่ะตะซินไคไม่อยากได้มะมะแม่นกูไม่แตกพูดอกมะเปลี่ยนแม่นไปมะมะบายางลิแม่นท่าละအခုမနဝေထတာအဝါလေးဖြစ်သွားပြီမကြီးအဝါရောင်လေးပါအဝါရောင်လေးပါရှင်ခါက48ဟဲ့လားတင်းရ58ဟဲ့လားခါ48တင်း58ယင်46ခရမ်းကုန်သွားပြီရှင်ခင်ငယ်လားအနက်ရမရှင်အနက်လေးလည်းဝတ်ပြပေးမယ်ဒါအဝါနော်အစိမ့်ဒီကျေးဥစိမ့်လေးလည်းဝတ်ပြမယ်နော်အနက်လေးယင်ဝတ်ပြပေးမယ်အမတို့အနက်မှန့်နေကြတော့အနက်သမားသိအောင်လို့ပုစုပုစုအဝါတဲ့ခင်ငယ်လားအနက်သူစာအေးအနက်အနက်ကကုန်သွားပြီလေရမိုးတော်ကိုဘောင်းမီရအနက်ကုန်သွားပြီမဆုလေးတဲ့အဝါတဲ့တိမ့်တိမ့်တန်စင်ညိုအဝါတဲ့မဆုလေးရမယ်တိမ့်တိမ့်တန်စင်ညိုရမယ်ရလားဟေးအောက်မှာအဝါလေးလည်းမတွေ့တော့ဘူးငါအော်နေတာအဝါကုန်ပြီထင်တယ်ခဏလေးခရမ်းကုန်ပြီရှင်သမီးလေးခဏလေးခဏလေးအိုးခိုင်တင်စာလားမသိပါဘူးနော်ခိုင်တင်စာအစိမ့်နဲ့ကျေးဥစိမ့်ပေးခိုင်တင်စာကျေးဥစိမ့်အဝါရသေးလားတိမ့်ကြီးအဝါတဲ့ပါလေပြီးတော့ရင်မြနိုးအဝါတဲ့အဲ့မပေးလိုက်တော့အဝါကုန်ပြီနော်အဝါကုန်ပြီရှင့်နောက်ခါခင်ငယ်လားအနဲ့ရလားငငယ်အစိမ့်ရလားဆွမ်းနာကျေးဥစိမ့်ပြောဒီမှာဒီမှာအစိမ့်လေးကျေးဥစိမ့်လေးပေါ်သွားပြီနော်မိုက်ကုန်ပြီနီညိုပဲကြံတော့မယ်ကျမမှာနီညိုပဲကြံတော့မယ်ရှင့်ဒါအစိမ့်လေးပါရှင့်ဆွမ်းနာကျေးဥစိမ့်ပြောပေါ်လာခင်တဲ့ခင်တင်စာလေးခိုင်တင်စာပေးပြီးပြီလားငငယ်ငငယ်ခိုင်းတင်စာရရပြီလားဟင်ပြမကြီးခဏလေးအစိမ့်ကဒဇင်ခိုင်းရပေးပြီးသားလားအစိမ့်ဟမ်ဒဇင်ခိုင်းလေးပေးလိုက်အစိမ့်ရင်မြန်တို့အစိမ့်ပေးပြီးလားဒေါ်ဖြူနုဆန်အစိမ့်ရင်မြန်တို့ကအဝါပေးထားတာရင်မြန်တို့ကအဝါပေးထားတာလေနော်ရင်မြန်တို့ကအဝါပေးထားတာတဲ့ရလာရှင်အမကြီးအမအဝါပေးထားတာလေအမအဝါမှန်ထားလို့လားယင်အဝါလည်းမှန်တယ်အစိမ့်လည်းမှန်တာလားအဲ့လိုလားဘယ်လိုလဲမသိဘူးနော်အမတစ်ချက်ပြန်ပြောပေးပါမရင်မြန်တို့တစ်ချက်ပြန်ပြောပေးမေမီအင်အင်ဂျလာတဲ့နီညိုတဲ့မေမီအင်ဂျလာနီညိုရမယ်နော်နီညိုပဲကြံတော့မရှိမမေမီသူကမရရင်အစိမ့်မရှိတော့အစိမ့်ကုန်သွားပြီမနီညိုလေးပဲကြံတော့မယ်နော်ကျမဒါမျိုးကိုလीနောက်ထပ်တပုံစံရောင်းပေးမယ်နော်ရင်ဆိုင်မတူပုံမတူပေါ့နော်ခဏလေးမရောင်းနိုင်ဘူးအပုံပြောကြကုန်လွယ်လားမလွယ်ဘူးယူမြတ်နိုးနီညိုရင်မြတ်နိုးနီညိုနီညိုလေးရမယ်နော်ကျေးဥကပုံသွားပြီပါအေးအဲ့ဒါလေးကဲဒီမှာပါရှင်နီညိုလေးနီညိုလေးလိုချင်တဲ့အမတွေမှတ်ပေးပါရှင်ဈေးနှုန်းလေးက2,000နီညိုလေးရမယ်ရှင်မနော်မရှိတော့ဘူးနော်တယ်လီနော်နီညိုပဲရတော့မယ်နော်အဝါလည်းကုန်ပြီအကုန်ကုန်သွားပြီရှင်အကုန်ကုန်သွားပြီဟမ်အကုန်ကုန်ပြီအကုန်ကုန်သွားပြီဒီနီညိုပဲရတော့မယ်လူချင်းဒီဒီဇိုင်းကိုမနော်နောက်တစ်ပုံရှိသေးတယ်အဲ့ဒါပြီးရင်ရောင်းပေးမယ်နော်အခုဒါလေးယူပေးပါအောင်နော်နီညိုလေးစီလုံးကျိုးတစ်ချောင်းရှာမယ်ပိတ်ဖောက်ရှာမယ်သမီးလေးရောင်းမှာပိတ်ဖောက်ဒီရောက်မှာနော်ပိတ်ဖောက်ဒီနားမှာကဲပလတ်စတစ်ခင်ရမယ်အသေးလေးအောင်းငါသေးငိမ့်နေပြီးတော့ဇီယိုဇန်နဲ့နီညိုတဲ့ဇီယိုဇန်နီညိုရတာWhatsApp 2,000 မှာရှိ။ तू อ่ะအေးနာပဲခြိတာ။အကုန်လုံးကို WhatsApp